Hello. မင်္ဂလာနေပါရှင်ဆရာအညိုရေးသားတဲ့ကဘာမကြီးအမုန်းဆန်ဆောင်လေးကိုဒုတိယပိုင်းအနေနဲ့ဆက်လက်ပြီးတော့ဖျက်ပြပေးသွားမှာဖြစ်ပါတယ်ရှင်။ကျမတို့ channel ကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးပြီးဗီဒီယိုအသစ်တင်တိုင်းတရားအောင် notification ခေါင်းလောက်လို့လည်းနှိပ်ပေးခဲ့ခြင်းအပြင်လည်းနားဆင်အားပေးနိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အမေတတ်တာလာရင်ရမုံအမေလက်ဖွားကိုကင်ပြီးတွတ်တွတ်မေးမေးသည့်အမေအားကောင်းရောင်ရောင်လေးညိပ်ပြရင်ကလေးကဘာဖြစ်လို့လဲသမီးအမေခုထိမမြင်ရသေးဘူးစိတ်ပူလိုက်တာမောင်လေးကနည်းနည်းချူချာတဲ့အမေရဲ့အမေဘာမှစိတ်မပူနဲ့အမေကြမ်းမာရွယ်အမေကိူးဆိုင်နော်ဆောင်းမွေးပွဲဖြေနိုင်ရလားသမီးဖြေနိုင်ပါတယ်မေအမေတက်တာရမှာပတ်စံရဲ့အညိုလေးရှိတယ်အဲ့ဒီထဲမှာသမီးစေတန်းအတွက်ကျူရှင်အပ်ဖို့ပတ်စံထားတာလေမနှက်ပြန်စားတော့အပ်ထောင်းကြားလာသမီးမတက်တဲ့အမေရဲ့သမီးတို့နှွေရသည်အလုံးလုံးကြအောင်မှာအဲ့ဒီပတ်စံနဲ့ကြောင်းအမေအမေပစံမိပါတာတိန်တာဆယ်တန်းအရေးကြီးရဲ့လေတမီးရဲ့ခုကလေးကကြိုတက်ထားမှာပေါ့တမီးကိုစိတ်မပူပါနဲ့အမေရဲ့တမီးအတွက်အမေကလွယ်ပြီးအရေးကြီးတာဘာမှမရှိဘူးနော်အမေရမုံအမေလမောင်ပေါ့မျက်နှာအချပြီးငြိမ်သက်စွာနေမိသည်အမေကသူ့ကောင်းအစပင်ကိုတစ်ချက်ပုတ်တက်ရင်ငါတမီးလေးတကယ်အရေးကြီးတဲ့အချိန်မှာမှချိုတက်ရတာအမေစိတ်မကောင်းဘူးအမေကိုခွင့်လို့နော်အမေအမေမှာဘာအပြစ်မှမရှိဘူးအပြစ်ရှိတာဟိုမိသားစုရဲ့နဲ့အဖေပဲတနေ့နေ့ကျရင်ဒင်းတို့မိသားစုလည်းတမီးတို့လည်းမဖြစ်ဘူးဆူတောင်းထားကြပေါ့အလဲဆိုတာကြုံကြုံတယ်ရမုံအံ့ကိုတင်းတင်းကျိပ်ပြီးအေးဆက်စွာပြောတာကိုဒေါ်စောကကြည့်ရင်တမီးရမုံဘလို့ပြောလိုက်တာလဲတမီးရဲ့ဒီလိုမျိုးအညှို့မထရဘူးဖြစ်ချိန်တိုင်းဖြစ်တာပဲအမေတို့ကန့်ကုန်လို့ရှေ့ရအကုတို့ကြောင့်တကွဲတပြားဖြစ်ရတာတမီးကစိတ်ထဲမထရအောင်ကြားလာအမေကိုဂတိပေးစမ်းသမီးဟင်အင်းရမုံစိတ်တရားနဲ့ဟင်အင်းလို့ညှဉ်းဆန်မိပေမဲ့တကယ်တမ်းကျဘာပြောမှမင်းမသိသူ့အမေကိုဂတိမပေးနိုင်တာသိကြသလိုအမေလိုစိတ်ထားမျိုးလည်းမမွေးနိုင်အမေနှုံလိုက်တာရမုံသားဆိုဒီတိုင်းဘူးမှမထားဘူးရမုံကိုနည်းနည်းထိပါလိုက်ထို့လိုစီကများများအယောပြန်ယူယူမိစိတ်ကဘသူနဲ့တူတယ်မသိသိကြတာတော့ရမုံသည်လက်စားချေတက်သောနာချေတက်သောမိန်ကလေးပဲကလေးအတွက်မိခင်တို့ယူမယ်အနီဝက်ဆီယာမတရားရဲ့အတန်းကြောင့်ကံကောင်းစွာအမေအာယုံပြောင်းသွားမှုရမုံတက်ပြင်းတစ်ချက်ချင်အိမ်သားဘက်သို့ထထွက်လာလိုက်သည်ဟင်ရမုံရုတ်တရက်အံ့ဩသွားသည်စေယုံရှိမျက်နှာစာကကာရက်သည့်နေရာမှာအဖေနောင်မင်းမှာပါလားထုံမင်းမှာသူ့တို့အခန်းရှိရာပဲလက်ညှိုးထိုးပြပြီးသူ့ဒရိုင်ဘာကိုပြနေရတွေ့ရသည်ထို့နောက်ကားထဲဝင်ကကားတကောင်စောင့်ပိတ်သွားပြီးဒရိုင်ဘာလူကြီးကသူ့တို့ရှိရာပဲရှောက်လာတွေ့ရသည်အမေစီလာနေမယ်သူ့အမေနောင်မြောက်ခင်အမြန်ထွက်လာလိုက်သည်ဟိုးအဝေးကလာနေသောဒရိုင်ဘာကြီးကိုရမုံလန်းအနေရှက်ဆောင်လိုက်သည်သူ့အမြင်တော့ထိုလူကြီးကအာနာသောမျက်လုံးဖြင့်တမီးတမီးဖြစ်ပင်စိတ်ရောမရှိလားလာတယ်ခုတော့ပြန်သွားပြီဟုတ်လားဒုက္ခပါပဲလူကြီးကပြောပြောဆိုဆိုလှက်ထွက်သွားတော့မရမုံပိုတိကျင်သွားပြီးနောက်မှအတားလိုက်သွားသည်ကားတမကိုငုတ်ကိုင်းပြီးကားတကမှန်အပြင်ကနေပြောနေတော့တော်မြရတီးဟာကားတကဝုန်းနှံဖွင့်ကစေယုံဘက်သို့ခြေလန်းကျဲကြည့်ဝင်နေရှောက်လာလေသည်ရမုံနောက်ပြန်လှည့်ရမလားရှစ်ဆက်တို့ရမလားမသိခြေတုံချတုံဖြစ်နေစင်ပါပဲထုံမင်းမကတင်းမာခတ်တန်းသောမျက်နှာဖြာဖြင့်သူ့ရှိသူရောက်လာခဲ့လေသည်နေအဖေဘမလဲပြန်သွားပြီလေလာမလိန်နဲ့နေတော့ဖုံးဆက်ကလေးကထွက်သွားတာခုထိပြန်မလာသေးဘူးဖုံးဆက်တာလည်းဆက်ပိတ်ထားတယ်ပျော်စမ်းနေအဖေထဲမှာလားငလိမ်မသားမိတွေနေအဖေစီကိုဖုံးဆက်ဆက်ပြီးပတ်စံတောင်းနေရငါမသိဘူးထင်နေလားမြရည်ဒီအတန်ကြဲကြဲကြောင်အနည်းနာမှလူတွေမသိမသားဝိုင်းလာသည်မရှိဘူးလို့ပြောနေတာရှင်လူစကားနားမလဲဘူးလားရှင်တို့စီကပတ်စံကိုမျောလိုက်မစားစရာဘာအကြောင်းမှမရှိဘူးရုပ်ကသူ့များလင်ကိုခိုးတာပြီးသူကဟောက်လာဟန်လာလာလုံနေလိုလာထက်ပို့ပြီးလုံမလာနဲ့နော်ကျမအမေပဲလှုပ်လို့ရမယ်ကျမကိုလာလှုပ်လို့မရဘူးရှင်ဟာရှင်ဘာကောင်မှဖြစ်ဖြစ်ကျမတို့မိသားစုတွေသူများလင်ခိုးတာရဲ့လင်ခိုးမှလင်ခိုးမှပဲဘာမှပြောင်းလဲသွားမှာမဟုတ်ဘူးနင်းမိုက်ဆိုင်လာကြည်လားဟင်လူလေးလက်တောင်လောက်နဲ့ရှင်တော်စိန်ခံကားပေါ်ကဆင်ပြီးမိုက်ရန်ရဲသေးတာကျမမြေကြီးပေါ်ကလူမရန်ရဲစရာမရှိဘူးအခုဆက်ချင်းပြန်သွားကျမအော်ဟစ်တောင်းချမ်းလို့ရုပ်ရှင်မင်းသမီးပေါက်စားသူများလင်ခိုးပြီးလာတောင်းချမ်းနေရတည်သွားရင်ရှင်ဘွားရှင်တွဲလေကောင်းမမြရည်ဒီရဲ့လက်ကရမုံပေါစံတန်းစွာထိခတ်သွားသည်ရမုံအသားနာသွားသည့်အခါမျက်စိနဲ့ဘာမှမမြင်တော့ထုံမင်းမပြန်ရိုက်ဖို့စူးစမ်းနေတော့ရမုံနောက်နာစီကတမီတော်စမ်းမင်း
Mega si pai cita do tanai leo let paga kaimi turu siya shawladi. Bema domya iya ameo tainha jao shambo ameena do mtuarave niya maishanero seyong pao ma apiya amode jiwen lawi. Me baari shawlong na lemya. Shimbe doanya le aku bea bian la le di ma fongsa da miya lo seibu nila. Lage bian jame kawo yang ma biop jame. Jang le toa di dao jamo an ozwa jine mi di me yang e bibi louta lai da in bo li mintami le mintami go. Ape ya jamo bao di cha ve mi ji tu mi ma leo suwe ga tra toa wo bian di. Hana ni o, ame dan a mo ni do le do da jang dong ka ni di. Ni kwe za ken lo ni mi ma akang sa ngat da mi o ba yai toa le nyo me ni ka ma bian dang man kai ma. Nga o zai dhlo so ga za, nga ta miyo la pya na me pyo ne, miya sao nao to ji na miyo nga me khan na imu, dao me zan. Min ta mi ma yai na, mi me miye u la so, a yo ya nge nge ne, ta a jai na, ni ma sao ma lo. Nga sao ma le, da me nga luo mi yu ba, kwe o yu mi lo, kwe zai pa la ni me, ni me ma o dao me khai ma, ma dao me ni me ma o nga di a sui me, he, dao me zan, nga shi da so vi, ten ya ma sai ne, Taka taka so gana miyo ngā tīkha ni maa phabu. Ma tāng bēnā imu, zai ya niya ma zai tilo tiyā sui lo yāre. Miya ya diya zgā zā ame miya na asyāng te miyo piyāng dhā di to nā. Ngā kwen lo pēkere, nā le pēkere, tārāng lūbā taka taka wā dire. Miya ya di, ngā le nei bāre chi niya lā lā mhabu, lēnju mā lo dībuā yau kēyā rā. Ngā nago sē gāle, nē te sē sā po yāng gā dada tī lā. Nē kū āmī jī dwa lāy. Mē mīā ē, wā tēyā lūnā zāng lū āpā wā mā mīntā mī mīā yātī yāng nē lū bīo bī āpā jīn thā gārē ātō lē jūlā gē bī bā. Āpē yā dwa wā bīn dī. Nyō mē, nē kū tūā dwa yē, ngā nāng nē nē yau kū mā gōng nē tī lā mē, nē zā mā o, nē mūī thā rē tā mī o, nē mē yāng ngē mā pā yā yā dā, nē tā Jamong, tuan, ame o te a sao ni. Maso, di to la. Mamiya ya me yin a to gambe di ame ya gao nye ga yulai bi e te a pasan o to yulai di. Ta ting lao si ma bo, ni yao cha pe toa le mui zi li. Ni matha nyo me, nga ti a me so yin nao ni do pasan nga si mku u. Nga palo bua la re zwa ni ti ba le. Nga panna te a za rao mishi ya di pasan o jubi. Nga ta ta miyo kwe lo la ka ni ao nga makam u. Tila, driver kao ye, ni lo driver kao aro, di la ngwe u buwa lo ten ten ni me, ni me ima pakwa sa le, piyo yin piyo le me, ni lo kao za, ten ni za, chan kou ne ka, ni pa lo khan za yam le, jin ni ame, jo, ni lo pasan. Ame ya, pasan to ye, te ye ben si u pi bi, api ne, to me ima si yao, pi pao lai di, te yue chin, luin bian, to la do, te taong den, wi sa ku miyao ji bi, shen mo, ame miya nao, a ya swa ji mi di, ame, to lai da, Tamiyo tiroma ame se go shambo minlaya di go. Nyaya di atari tsa sa donga pa ma me pyo nai nao tu aya zwa jiwi chen na ne mi di. Pa wenche ma jine duwe tapye pye she dwa vi me lune zwa ra mati mata saong jine lo me. Ape ga to miyaya di leo saong suwe vi tau tse khao ka twa dwa di. Se yong shi gore ta da shao che pya ni doang vi miyao to miyaya ya. แต่ยุ่งเช่นก้าวอยู่ในที่เช่นมองในอเมริกาที่เสียมือเช่นมองสู้ที่ชอบเย่ไม่ตัวบีตมีอาศัยอาเมริกาจังที่แข่งกันเลยสุราแต่มีรูปภาพสูรีที่พิมพ์มาสูรูมีสองภาพสูรีมาจี้อาเวอังงงเส้นเนื้อลูกหลอกอะไรเช่นแต่ยังมาสูรูน่าจะตัวไหนมาปัตตาเมียวในตมีอเมริกาโดยเฉพาะเนี่ยที่ท่าบ่อยอเมริกาพามาไม่เปลี่ยนเดียวแต่มีแล้วมันไม่เนี่ย Ame akku maung le dwe ayaan sae po ne cha la. Shemong kao le dwe sa nye piya lai di. Ame po ngā mi pwa sa ane tha mo nuan ne lo la di. Shemong ame pako taim pa ka saan duen si ame gren si ya piya la ke cha di. Shemong, sao jo cha te tami cha la tane cha in tami ya ato te yang me su la ame ti de. Po wa ma do ka sin ye palao dwe dwe tami a ten tha me ti la. โอเคว่าไหมตามีมาถามว่าไหมแต่ในใจตามีรบว่ากองลงเถอะพี่สองกองมองแผ่นดีวีตุโรอันนายอยู่เปล่าไหมเฮ้ยไอ้หลุดเราเสียมรู้เปล่าตามีเย่ตุโรเราแค่เราด้วยจู่เป็นสัวเราลาเลยไหมมาเก้านาเราเดือดรู้เร็วพยายามจิ้มเทว่าวู
Tajong tami saite among me and yore matane. Alo a tuba do pitchin lo pilarello the botavi. Sego danshi on ta. Ke, eh, dot me. Shamo, a may be na condanly bon laying, a may me now genie midi, pitchin dan lo pitcha jizo, ludwin balo, nata gaiso esgabo, below lo shim la me, saite a biomidi, the gate or palpian do we are palpian de lo, zange duva, say sabian, pioza do cigarri and hola. Yanni, Milanero to me, a mea nile on sin, say ame. A mea le, maulia da dalula. Jambo, a me to me ha, ainty ha, no, ambient devo, tutu ete, te, me midi, a me miana, de domagala. Jambo, a low low maule, de the bomb, de utendi, tie me, palmaro me pure way, a low ma, to mea pure sia, pia, me nebu da, pure shadi. Maulia, mea va, jamma, I too dead on the pinne, the mea, daza, a me inkovi, miama siana, sagume. Apoa, do a day, Miamasia, she, a yan don it, say, oh, my day and day, day a sassy a town, eh? Tammy, a low lawyer, a may boozy am loba, who may yet, but send a doya, a bure. Shamo, Tammy, no, no, ya, de mo, than a genuine, a do a low low tenor solo, a may kinda, no? A low lie, lurid, my show show, twittery, bala, dade, Tammy, a coo, a pure bowing asamo, sasa, ya, ya, nida, tina, senze. Go on a time, dello, do the bar, tigawa, jiwa, low down, you can lie, yay, the mew, a me, quem lobu. Say, Zawa, a me, the meza, a me, to me, a piosi, a me, piosi, a wau, the meza, a me, gong, diara, mew, a piosi, a me. Maso, biondi, a yare, beza, in a yinga, let a pearl, say, shamo, dusi, lie, and laya, coramo, shamo, a me, shing, winde, go, ganga, do, and ladi. A me, ya, shamo, pay. A me a mana down at the mille, sit down saying, Nia Share, canal you a song at the mille, a me the mirror to a joza with the cuckoo low by me. Maso ye, clay no diamond, oh? See a matty out chila dog clay or me a tata and la yuga, no type of bini, shamon, clay and yanao, pona de and neo, and nanga, laka chiladi. Oh? Shamon, yana piaswa, a me yanao chiladi, a me a again baswa be. I'm pillow at me. Mauli mina, the mule no me. Eh, Mauli, I joga to go she, the me, a sozonga, nya ye, mamma, mule on pianine, the me shallow lying. Eh, my shabao me, below pipe, go mauli, the meat a marble. Shamo, cut do do bion, the drill, the chap mule talito, a mea, na jinswa, may bion, the chap bion now, drill liadi. Niale bulida. When they are going to do it now, the cow got like near the Lulu Giga, Shamon Noga, Cato to Piomidi. A coolie, little senior, meow de, dear time, piami tendi, Shamon, the Talulu, like genito. Shamon la, Ninga edo, Tila zombie. Hey, Piolida. Eh ha, not Piolida, do a call like solo. Not go jinsa, Nila zombie bo, Eddie Ulegia, Tanta, eh ha. Hola, Jesu, aha, I knew more way dreaming, no, to me. I'm a massage, ma'am, ha. Not to mean, I damn, Molly. I'm way to see you, tell I, Miss Sally. Eh, Massau. Sally, eh, Yanji, dear, eh. Lagasa, ha, neale, twizy, I'm blue, ah, ta, ta, nita, Miss Sada. Now, die, na, na, lo, by Sally, me, let me coin, doya, ma, ha. Jamon, no, to mean, to do, sa, daddy, to look you, silent, or to mean, ja, Jamon, say, do, pure, shayadi. To me, ye, jee, send, dom, yanale, Jamon, a da, co, jee, nemise, again, father, to me, ah. Who, a damn puvi, Sarajao, Yamo, Nayapiari, two polarity, Shaya didi, two menga, do na gaga, lead than two lipe. Go to the chigang la kale malo, Sanyaja, do a jeji or ya didi. Dilo ne ya chain with I shamo biodi, do boa and agencia chain will, me nine the loud meat at semiti. Did that not any doge mo, do thing in the arario, a pity out, divin, divin ho. See Saint Ritter, Bioinga, Dilo Nerio, Biponka, Tata Valimi. Neyato, de Yue, Gonson Lagetlo, Jamone, Tomenoza, Tayosin Zuale, Jetre, Kaimalagere. Mount Laye, the Nidata, Bibian Lare, Lacanarita, Mayo, Dua, Samakam Piadlo, Weava, Ata Yoga Town, Sita Letta, Ayadi, Nizora Machid Lauvin. And your lame Majoyera Town, a May Martamin Saura, Piama Point Pietro. Your nanza, Molly, Damau, a mayo dua, zau lavadi, shamo, ema, losia, shia lobby. Tamin zite, tameo, kapwa, boa, teladi.
เงาเพชรเลยเร็วอัดดาวไล่เลยเพียงติดชาลงอ่ะเส้นไหลอุระเทสีสังเขียนเส้นดีเงาเทลมีชะก้าชะก้านี่มาชีลิเทเงาตีเส้นเลยเนี่ยนั่นเป็นเลยอุทาตัวเหี้ยทุ่มเป็นติดใจตาจ้าปวดเทมีลบีมะยันนี่จะจับบาดเจ็บหมดเลยอ่ะโมตัวจับตาเทวีเทวพ่อเปียอุทาลัดดิ เราจะจ่ายเถอะงั้นพี่นั่นเองเถอะก้าไม่ยันตีเสียงเลยทัดจังควายเทไรพี่ต้องเส้นใจอภงไปไรดิตัวจวงงั้นเพลทุ่มเงินสาวาสีรอตัวรอแลนเทก้ามีเบลล์ตียาเลนจะทงเนี่ยงั้นพี่โอเนก้าไม่ยันตีเลยไก่ซาเลยไม่น่าบาปเลยไม่แต่มีตัวเราไหมเอ๊ะแต่มีเฮ้ยหนูไปเทตัวเนาะไม่ยันเนเนเวซาร์เฮ้ยเทตัวเลยชั่วโมงเปลี่ยนแลนเทก้ามาเปลี่ยนยงจะไม่ทัวร์ลากันดิแลนเทมาสาวเลยดอทุ่มเงินตัวจวงงั้น ทีนี้เห็นเก่าเนี่ยผสมทุกข์ฮะเฮ้ยเฮ้ยถ้าสงฆ์เห็นมาสาวเราบอกไอ้ลูกละพาเชลเนี่ยอ๋อในใจเดี๋ยวสรุปงั้นเพื่อเชื่อใจจีเราเอาไว้วิชาท่าเนี่ยบอกกูเห็นกูทราบใช่ไหมยามมองเชี่ยวสาวเห็นเชี่ยวทว่าอะไรที่ตัวน้องทุ่มเงินไปหลายล้านวิเนี่ยบอกฮะเนี่ยอะไรใส่จีเว้ยเห็นเก่าเนี่ยสรุปเนี่ยตัวเปล่าละวะฮะเนี่ยเป็นผสมทุกข์ชาติเนี่ยสรุปอเมริกาชาติเนี่ยเราปูใจอะไรด่าอเมริกาชาติเปล่าเก่าจีน่าเ
နဲ့နဲ့ဝဇုံနှကောင်ကခြိုက်တဲ့အနေလာပါတော့စပါတော့ဖိတ်ခေါ်နေတယ်လို့မြင်ရတာမို့ရှင်မုံတတွေးတစ်ချက်မျိုးချလိုက်ပြီ။မှုေးလိုက်တာဟဲ့ခုဝဲစားခြင်းနဲ့စားမလားကောင်းမတ်တိုင်မှာထိုင်စားမယ်လေ။အေးကောင်းတယ်ဟိဟိအငတ်မရှင်မုံမျက်နှာကိုကြည့်ပြီးထုံမင်းပြောငါစားသည်သူ့မျက်နှာကျဉ်နဲ့နေတာတွေ့ရတာမို့ရှင်မုံလည်းစိတ်မကောင်းအာလမ်းမေးတစ်ပင်အောင်မှာစားဖို့ပြင်တော့ထုံမင်းကခဏဟုဆိုကမုတ်ဆိုင်ပဲပြေးသွားပြီးရေတပူနဲ့တရင်စားတစ်စောင်ယူပြီးပြန်လာသည်ပါလာတော့တရင်စာကိုဖြန့်ခင်ပြီးထမင်းဆိုင်ဖွင့်ကစားဖို့ပြင်တော့ထူမင်းကယော့ငါကြိုက်နေစားဟာထမင်းတော့မလဲစားပါဘူးနေလို့ထမင်းကစံအကောင်းစားတွေငါထမင်းကစံချမ်းကြီးနေစားတတ်မှာမဟုတ်ဘူးရှေ့တယ်ဟာစားစို့စားစမ်းထူမင်းကသူ့ကြောက်ဆွဲလို့ရထရထမင်းကိုဇွန်ပြက်ခတ်ကစားပြသည်ပြီးမှငါစံအကောင်းစားပြီးနေကညံ့လာစားနေတော့ငါဘလို့စားဝယ်မလဲရှင်မုံရဲ့နေကောင်းသုံးစက်မှာအမေဘာဆိုင်လို့လဲဟာကိုချစ်တယ်လို့ကိုရက်တာတဲ့နေရာမှာတာတဲ့ဘဝနဲ့နေစေချင်တာတကယ်ချစ်တယ်လို့လားရစိတ်ပဲဟာငါပေါ်ဘယ်ဝိထုတွေဖတ်လာလဲရမုံရှိကပြောရင်ထုံမင်းကိုမော့ကြည့်လိုက်တော့သူ့ကိုရှွန်ရှွန်ဆဆကြည့်နေတော့ထုံမင်းကြောင့်အရင်ဖိုးကမျက်လွှာချလိုက်မိသည်ရမုံထုံမင်းတန်ကဟိုးဝေးကြီးကလာလို့လို့မော့ဟိုက်တယ်လို့လို့ရောင်ဝါဝါထွက်လာသည်ရမုံပြန်မထုံမီနောက်သုံးရက်ဆိုတကြံကြတော့မယ်နော်เจ้าป่วยงาหูมาเนี่ยတော့มาเปลี่ยนลาโพเลยไม่เหลวนี่ๆเลยสอนี่ပြောတော့บ้าบาจีก็เสร็จนั้นอายีจีดาหมอไม่เปลี่ยนหรอกโหลပြောท้าพี่ตาฮะเอ็งยะหมองาโนนี่ตะดิย่าတော့มาเว้ยนี่ก็ยองาก็ตะดิย่านี่มาล่ะเองยะหมองญัตหลาวิ่งกระนั้นจีมายะหมองยินเนมาอ้างเหยสิทธิ์โตตุมิญผิดอ๋อมิญตัวดาหมอเต็ดเสิทธิ์จินัดตัวเลยดิတတိမရဘူးလို့ငါလည်းမပြောချင်ပါဘူးငါဘွားမှာမိသားစုပြင်အနည်းဆုံးရှိတဲ့တစိမ်းဟာနေပဲငါနေကိုမမေ့ပါဘူးထုံမင်းရဲ့နေနဲ့ငါ क्वे သွားလို့နေမမှတ်မိရင်တော့မှငါနေကိုတတိရနေမှာတိလာငါအရန်ကျင်တတ်တယ်ဟာငါအာနဲ့နေစီပြန်လာမယ်တိလာရမုံကောင်တွတ်တွတ်ညပြလိုက်သည်ထုံမင်းဟာကြိုက်လို့တေချာပြန်စင်ရင်တွားမယ်လေဒီနေ့ရုံးပိတ်ရဆိုတော့လူရှုံမှာငါတို့အရင်ရောက်နေလူပိုရတာပေါ့အေးပါပုံမှန်ခေါ်မဲ့လို့ရှိရင်ကောင်းမယ်ဟာငါလည်းဒီအလုပ်လေးကြောင့်ထမင်းမငတ်တာအမေကခလေးတစ်ဖက်နဲ့အလုပ်လုပ်ဖို့အဆင်မပြေဘူးပြီးတော့မောင်လေးကကြီးလာရင်မတန်မစွမ်းလေးဖြစ်မယ်ထင်တယ်တနာပါတယ်ဟာမတန်စွမ်းလို့ခေါ်ရတယ်ဟာနေစားလေးပါလေးဖက်ဟမ်နည်းနည်းတော့ဆရာလှုပ်လိုက်ရမှာရမောမျက်စောင်းတစ်ချက်ထိုးရင်ထရင်ပြင်သည်ထုံးမင်းကလက်တစ်ဖက်ကမ်းပေးသည်ဖြင့်ထိုးလက်ကိုအားပြုရင်ထရရလိုက်တာမို့ထုံးမင်းရင်ဝင်နဲ့ရောက်လူရောက်ခင်ဖြစ်သွားတာကြောင့်ရမုံရှက်ရွံစွာလှဲ့ထွန်ပြင်သည့်ထုံမင်းကသူ့လက်တစ်ဖက်ကိုလှမ်းဆွဲတာပြီရမုံငါလေနေနေရမုံရင်တွေသွေးတိုးလိုထိတ်ထိတ်ခုန်လာလေသည်ထို့အတူထုံမင်းမျက်ဝဲမှလည်းမျက်ရည်ကြီးတို့ဝေဝဲလာကသူ့ရင်ထဲပုံနွေးစွာခုန်ပေါက်လှုပ်ရှားလာတာကြောင့်အာခေါင်တွေခြောက်ကပ်လာလေသည်သူ့နှက်ခမ်းကိုရှာဖြဲတစ်ချက်တန်ရင်ပြောဖို့ရာအာယူနေမိသည်ငါလေဒီစကားကိုဘဝတသက်မှာနေ့တယောက်ပဲပြောပါမယ်လို့အကျင့်ရဲတယ်ရမုံနေ့ကိုလေငါတငယ်ချင်းတွေပြောတဲ့ကခိုးချိနေမိတာငါအခုပြောလို့နေငေါ့မလောက်ပါနဲ့နေ့ကိုလေငါကိုထုကိုထုကဒီမှာလာ
เบ้มาจุยเงี้ยกายแต่เนี่ยดูทุ่มเงินเปล่าเลยสักการู้ยัดแต่งตัวตัวจะมองเลยอะไรเนี่ยจ้ากาบอดูเล็กจีลามิดีกาบอมาสิเป็นนับพักไว้จะทาร์ดตัวเนี่ยไม่ได้มีกามาลีเดียวเซนลาวิทุ่มเงินแล้วก็ตุลาเพียสวยกันเลยดิทุ่มเงินยันอีเล่เล็บเพียเบียลาเลยยังมาเลยไอ้มาแนนจีต้องเล่าสาระก็จุยมลพ่อเองตัวสามไม่ใช่วิโซโลเองไล่ลาละก็ไล่แค่เนาะเล่าตัวออกมายังมาเลยไม่ทราบเราเนาะ ฮะไม่เอาไม่เอามาไล่ที่มาตั้งเองก็ไม่ได้ยังไม่ไปทุ่มเงินชั่วโมงยันเอาเช็คเงินเลยจีไรดิชั่วโมงยันเอาว่าแก้แค่ตัวจีวิจังตัวเนี่ยเจนน่าตัวโตเลยใส่เมียส่วนเองมาลูกใส่กูยาวยันดิที่มามามาเลยไปเลยยันมาเลยก็กูอะไรก็กูต้องเจนตัวแม่เนี่ยไล่ปุ๊บไปกันเลยยาวไปฮะทุกข์ใจชั่วโมงอ่ะเว้ยมีเปล่าเลยดิตั้งเองเจนพ่อปุ่นยันมาเลยตัวมามาเช็ดดู คลิมาเรียมยันอาวันในตัวก็ทุ่มเงินการทาร์ดแล้วจูจ้าตัวที่ชั่วโมงอับยองเองอาม่าเช็ดดูข้อเจออาม่าขึ้นตามมาบ่ปีอัดตัวแล้วคู่ไล่นายมาพบผ้าเช็ดลงเลยสุระอาม่ารู้เบี้ยวเสียสการ์ดชินเดียวเขาปีละโอ้แม่ไม่เช็ดเลยตัวคลิมาเอ็ปคงตัวแล้วเช็ดป่วยเนี่ยเตะตัวเบี้ยวก็ชั่วโมงทุ่มเงินแล้วก็ด้วยแล้วดิตัวบีจะมาเลยลูกขับยองยองนู้นสุดแต่เนี่ยมาแต่ยอยยืดไปปานในเมื่อสุระ ชั่วโมงก็มาได้กูดีดีจอดจอดแล่นแล่นยาวลามาจุยทาร์ดแล้วรอไล่เนี่ยใช่มะกางพี่นี่ละทุ่มเองตัวตานาเนี่ยตัวยอกาเตมาเลยตัวมาอากูเดียวชิบเมตัวกูอ่ะตัวเพนเอปานตัวเราอากูงานเนี่ยตัวไอ้ยันเลยอ่างไอ้เจเจเงาเลยตาแค่น่ะอากูเลยงาช่อมอบยอลายเปเมซึ่งมะกางพี่ตัวเราเปเมท่านเนี่ยยังมองเนี่ยเงาเด็กเกิดชะตาละเนี่ย งานนี้ตัวคู่คู่ช่วยอะไรไม่ถูกไหมเฮ้ยไปเลยตัวอเมียตัวเมียอย่าดีสุราตะคู่ไหนเลยอาจารย์พี่อาจารย์ก็ใครเราเนี่ยวิเนี่ยไม่เปล่าเลยงานตีเอทูไหมงานตัวมีตาสุดเต็มมองเนี่ยไอ้ลูกเนี่ยปัตตะเดือดเลยมองเนี่ยถ้าเจ้าเนี่ยงานมองเนี่ยลุงเชื่อใจเจ้าเนี่ยเขาเอทาวิเส้นสาบอ่ะงานตัวไหมดันละนั่นละตรงละชั่วโมงเสียทว่าลาดีเนี่ยไล่ลาดิชั่วโมง น้องเป็นคนขอแต่เนี่ยตัวทุ่มเงินเชิดเอาใจเลยสิชั่วโมงนักขันขัดจังจังเปลี่ยนรายการเจนน่าตัวเลยดิเนี่ยงานยันเชิดเนี่ยนี่นั่นไม่ค่อยไหนหรอกงานแต่ไหนตรงเกี่ยวเนี่ยเป็นแบบไหนเนาะเจ้าตัวมาทุ่มเงินงานบัวมาไม่แน่มาเลยปีด้วยตาเสียนี่เป็นสีอะไรเนี่ยงานยันเชิดอะไรนี่นั่นค่อยเอามาเลยงานยันเจ้าเนี่ยชั่วโมงทุ่มเงินจริงเว้นเดียมีเงี้ยขัดตัวเปลี่ยนรายที่ทุ่มเงินชั่วโมงตายาเพย ใช่ใช่ยังมองงาคู่เงยตีลูกใส่กระซาบีเปล่าลำหอบูนี่องาไปดรอมาคอยมาตัวบุมาทากเอวนี่นามาตัดแต่ลงชินเอมาชั่วโมงตู้เย็นกว่านี้โจ้เองเต็มจะสวาเพื่อตรวจทารดิตู้ทุ่มเงินชะตาเธอเศร้าในมาบูเจ้าดิตู้อเมย์มินดามียาอเพลลูดาวีมีตาสุดตะคุลงกระสินกระยาเพียงลูกเขวีอะคู่ตู้ดามียาชั่วโมงเชบีชั่วโมงอัดเชตเตอร์ตู้ลูกอมเดเฮ้ จะมาไม่มาเข้าใจกูเอ๋อนี่ดูบัวดีรูปเช่นนี้ละที่สร้างเป็นอะไรที่ชั่วโมงละด้วยเรื่องมาตรงนั้นเพียงตัวดิฮะมินตมีท่านสร้างอยู่บ่จะนอนลามาบ่เปล่าจะมาแล้วไปทำมาสร้างอุ้มเลยไปกี่สัตว์กูอายุจี้ยันในไล่ละได้ไหมไล่ลามีอ่ะนอนได้ยังไรเช่นอาจารย์เลยเปล่าลาเปล่าจะยังฝันไอเทมะนี่ปุโรอายุน่าตัวหรือว่าเช่นฮ่าฮ่าฮ่า แกตั้มยี่นี่อันเดียวที่เลี้ยงไปไล่สมะฮะตัวจะง่ากามยายไปเนี่ยไหมยายจะดีกับชั่วโมงคัดเท่ๆจีดีตุนักขันอภิยงชั่วโมงเนี่ยตัวตาตีรามุชั่วโมงใส่เท้าเอามีตัวดีชั่วโมงตัวยัสตัดตัวแกงาตัวบ้าจ้าตีโลด้วยสองสิบวันเลยเฮ้เอาที่สองไปซะเฮ้เอ๋ชั่วโมงไม่มาเจ้าที่โมไปอะไรไม่ชูเดียวชั่วโมงได้เช่นป้ามาจีพีพีจะมาด้วยสองสิบไม่มาเว้ ดีพี่เจ้าก็ไม่รู้อะไรเจ้าเลยรู้ไม่เอาก้าวมาตัวเมียจะทีละเดียวเลี้ยบเมียอะไรที่ชั่วโมงเนี่ยน้ำมอไหลไปใช่เลยจะมาตัดที่อันนี้ดีเนี่ยมาเช็คเวทีข้าจ้าด้วยบุจะมาเอามาแค่ไหนฮะเอาเด้นี่กูงามยัยบุใช่จะเช็คไปไอ้ดอกนี่ข้าเป็นน้ำไหมดีมาเยอะมั้งนี่ดูข้าเป็นมองมีนี่ดูข้าเป็นน้าเนี่ยอะไรมั้งเนี่ยงาเลยนี่ดูมองเนี่ย มองนั่นแหละแล้วต้องเปลี่ยนไหมสุราล่ะนี่รู้มั้งเวชีโลล่ะงั้นมั้งเวชีเอ๋ปีละงั้นมาบัวชีเอ๋ดานาชีเอ๋นี่รู้บัวมียังเทมียาอย่างงั้นทุ่งชาบจะไหมเอ็ง
အခုတော့ထားလိုက်ပါ Thank you ရမုံတော်မြရည်ဒီမခုမခန့်ရည်ရင်သူရှင်မှာထွက်သွားသည်ရမုံတောက်တစ်ချက်ခတ်ပြင်းပြင်းခေါ်လိုက်ပြီးဒေါသကြီးစွာဆဲရည်လိုက်သည်ခွေးမာကြီးနွေမနှက်ခင်ကပြင်းရင်စပွဲကောင်းအောင်တိတ်ဆိတ်လုံးလာသည်တကြံပြီးခါဆောင်မောကွင်းဟိုလာမိသူကနဲသလိုဆောင်မွေးပတ်အောင်သူတို့ကလည်းသူရှင်တက်ဖို့အလုံးမစင်တော့တာကြောင့်ရမုံတို့တောက်တာကြောင့်တည်းအချိန်ပိုင်းလာလို့ဖို့တိုင်မရင်စုညံဖွက်နေကြသည်ငါလည်းနောက်ရက်ဆိုဟိုဘက်အိမ်ပြန်သွားတော့မှရမုံကထုမရမထင်မှတ်သောစကားကြောင့်ရမုံဝမ်းနေသွားသည်ငါကြောင့်ပိတ်ရတိုင်းပြန်လာမှာပေါ့နင်ကလည်းဟဲ့အင်းငါဘာမှမဖြစ်ပါဘူးဟာဟာနေလိုက်နဲ့ကြည့်စမ်းနေဝမ်းနဲ့တော့ငါတိတာပေါ့နဲပါဘူးဘာလို့နေရမှာလဲဝမ်းနဲ့နေပလိုက်လွမ်းရင်လွမ်းပလိုက်ပေါ့ဟာခန်းစားချက်ဆိုတာမြို့တိတ်လွမ်းရင်လူတော်နာမကျန်းဖြစ်စေရတဲ့နေငါ့ကိုချက်လားချက်ဖို့ငါလေတော်ထုံးမင်းရမုံနှကောင်သူ့လက်ဖြင့်တစ်ချက်ဖြစ်ညင်လိုက်သည်အနှဲငယ်အားပါကြောင့်နာသွားဖြင့်ရမုံစိတ်ဆိုးပြီးလိုက်ရိုက်လေတော့သည်ထုံးမင်းအပဝါဘက်ကိုထွက်ပြေးမလို့လုံနေတော့ရမုံဧည့်သည်ရမုံလက်ကိုဆွဲပြီးသူတို့နှစ်ယောက်အပဝါဘက်ထွက်လာကြလိုက်သည်အပဝါမှာဒေါမြရည်ဒီနဲ့သူ့မိတ်ဆွေအမျိုးသမီးနှစ်ဦးသူတို့မြင်တော့ဒေါမြရည်ဒီကကျမသူတို့ခေါ်လိုက်မယ်ရမုံကြီးကျက်သူဦးလေးကိုတလှည့်ညရည်ဒီဆိုတော့မိမကိုတလှည့်ကြည့်ရင်လက်သေးကိုတင်းတင်းနေအောင်ဆုပ်ထားလိုက်သည်ထိုစဉ်အန်တီတာထုမဲမှာမှတ်မိလားခင်ဗျပို့ပို့ကြည့်အိမ်မှာဖေဖေကကားမောင်းပါတယ်ဟောမှတ်မိတယ်မင်းကသူနဲ့ဘယ်လိုလုပ်ပတ်သက်တော့တငယ်ချင်းပါ။ကျမတငယ်ချင်း။အတန်နှစ်ခုကပြိုင်လူထွက်လာသည်။မြရည်ဒီကအမြင်ကတ်စရာကောင်းအောင်တဟင်းဟင်းရည်ရဲ့။ကဲပါ။ဘာပဲဖြစ်ဖြစ်မင်းတို့ဒီနေ့တနေ့စာငှားလိုက်မယ်။လိုရာလေးတွေလောက်ပေး။ကျွန်တော်လောက်ပေးပါစေအန်တီ။ဟဲ့အင်းကျမလောက်ပေးမယ်။ဒါပေမဲ့ရှင်ကကျမကိုစတဲ့ငွေရနှစ်ဆပေးရမယ်။ဘာကြောင့်ပေးရမှာလဲ။မင်းကဒီနေရာမှာမရှိမဖြစ်လား။ရှင်းပြပါအောင်။ရှင်ကရှင်ကတာမန်မိမထက်ရုံညံ့နဲ့မရားငယ်မို့လို့ပဲတော်မြရည်ဒီမျက်နှာမဲကနန်းဖြစ်သွားပြီးရမုံပေါင်းဖြန်းကနန်းရိုက်ချပြလိုက်သည်အခြေအနေကရုပ်ရုပ်တဲတဲဖြစ်သွားသည်တော်မြရည်ဒီရဲ့တိုင်ကြားမှုကြောင့်တာဝန်ခံတွေကြည်ကျက်သူတွေရောက်လာကြပြီးရမုံကိုစုဖို့ပြောဆိုကြတော့မခံနိုင်သည့်အဆုံးသူ့အလုပ်ကထွက်လာကြလိုက်သည်သူ့နောက်ကထုံမင်းကပြေးလိုက်လာပြီငါလဲထွက်လာပြီနေစိတ်မကောင်းမဖြစ်ပါနဲ့ငါတို့ចောင်းတက်ရင်လည်းလှုပ်ထွက်ရမှာပဲဥစ္စာရမုံဘာမှပြန်မပြောဖားပုံအမျက်ရည်တွေကိုသူ့လက်ခုံပြက်ခက်ကြမ်းကြမ်းပုတ်တော်လိုက်သည်နေရလေဟာဘာလို့ငိုနေရလဲစိတ်ပျော့လိုက်တာထုံးမင်းရမုံလမ်းလေကောင်မှခြေဆုံရက်ရင်ခေါ်လိုက်သည်ငါမျက်ရည်ကြတာဝမ်းနဲ့လို့မဟုတ်ဘူးဒေါသဖြစ်လို့ငါတို့ကမှန်နေလျက်နဲ့ငါတို့ရှုံးရတာငွေမရှိလို့ထုံးမင်းငွေကြောင့်ဟင်အင်းနေမားတယ်ရမုံနေကလှုပ်ချင်တာနဲ့လှုပ်တင်တာကိုနားမလည်သေးဘူးဘာလို့လဲဆိုတော့နေကငယ်သေးလို့ तू ကသူ့ပါလောက်ရောက်မယ်ဆိုတာကိုသိလို့နေတော်တော်ဆွားပြီးနေကိုအဲ့လိုဖြစ်အောင်လှုပ်ခဲ့တာထုမင်းပြောတာမှန်နေတော့ကြောင့်ရမုံငြိမ်သွားသည်ပြီးမှနေတော်လိုက်တာထုမင်းဟုတ်တယ် तू ကမင်းသမီးဆိုတာဟန်ဆောင်တတ်တယ်ငါဟန်ဆောင်တတ်ဘူးရမုံတော်လိုက်ပါတော့ဟာနေကိုကိုချင်းမစားလို့မဟုတ်ဘူးနေအဖေကိုလက်လွတ်လိုက်ပါတော့လားနေစိတ်ပင်ပန်းမှဆိုလို့ပြောတာပါငါဖေကငါမနှမြောဘူးမုန်းအောင်မုန်းသေးတယ်သူတို့ဖောက်ပြန်လို့မစင်ကျင်ခဲ့လို့စီကံမဲ့လို့ဘာပြက်မှမရှိတဲ့ငါမောင်လေးလူလောကထဲကိုမူမမှန်တဲ့ဘဝနဲ့ရောက်လာရဲငါရဲ့ရည်မှန်းချက်တွေပျောက်ရတယ်ကဲနေစင်းစားကြည့်ငါတို့မှာဘာပြစ်ရှိလို့လဲထုံးမင်းတစ်ခုခုပြောဖို့ပြင်လိုက်စင်ကာရစီယာသူတို့နောက်မှာအရှိန်ဖြစ်ပြေးဝင်လာတာမို့ဟာရမုံးလောက်သူစောင့်နှန်းဆွဲလိုက်သည်ကာသူတို့နှစ်ယောက်နောက်မှာကြွေကနန်းထိုးရက်သွားပြီးတော်မြရည်ဒီမျက်နှာကားမှန်ချာရင်ထွက်လာကဟဲ့ကောက်ပါလေဒါအစပဲရှိသေးတယ်တိလားငါစိတ်ကိုလာမစွပဲအေးအေးနဲ့ဝေးဝေးနေကြားလားထုံးမင်းတောက်ခေါက်တန်းကကာရင်ချင်းနဲ့အတူကျေလောင်စွာထွက်လာလေသည်ဘယ်လဲရမုံးအမေကတမိရှိရဲ့ဆိုပြီးအခုပဲဆေးကမ်းမှာမောင်လေးအတွက်ဆေးသွားဝယ်မလို့တမီးတက်မာစီမှာစောက်တော့ငါမလို့အမေခဏလေးပဲမိုးတွေချုပ်နေမှာလမ်းထွက်တာအမေမကြိုက်ဘူးတမီးမီးတွေရာလည်းပြတ်နေတာပြီးတော့အမေလည်းပြောမယ်ပြောမယ်နဲ့အမောင်လေးကြမ်းမာရင်လည်းအလုံရှုံနေတာတမျိုးတမီးရာလည်းတနေကုန်ကြောင်းနဲ့မို့မပြောအောင်ခဏထိုင်အောင်ဟုတ်ရမုံအမေရှင်းမှာရွတ်ရွတ်လေးဝင်ထိုင်သည်ဖျောင်းတိုင်မီးရောင်အောက်ကအမေမျက်လုံးတွေသည်ဆူဆူရဲရဲရှိလာသည်ဒီနှစ်ကဆယ်တန်းလည်းဖြစ်တယ်စာတွေလည်းများလာပြီကြောင်းစာပဲအာယုံဆိုင်ပါတမီးဟုတ်ကဲ့
Tami, mong thong me ne chai ni la. Ame o leng biao la ame me chai bu. Tami ya nghe de ye su a te, Tami bu a chi ne cha me phit de bu, piat si doa ma so ye ne. Tami lo chai ni ba ame, da ame Tami lo yin man cha me piat si a ba u, ame o gati bi ba le. Ame ga biong di, ame biong a te yo biong, shamo ame o xin de thay thay phe chi ne mi di. Ma so Tami ga, ma so chi a lo nien da ve, di me, nga Tami, ma tha. Pinya tenche ma yiza tana ke sa wen lae sao saim wen sa lao. Thu mei o chi, sene teneng le su diba e o bian pi lae. Tu a mei a chu shen pi ra la lao, tu a saam cha nai mu. E la yi yue cha shi ra la. Sen che la, Tami sen sa da ba le. Ho, shamo. A mei tan tu la di, shamo a mei o tan te chi la di. A mei nga nga a ayan su ge la, Tami. Tami apu a hukhe ka ayan chan ta le mi ta zu a pao pwa shen ta la le du. Ta chao ame ya le lanyo nyo ya lo ra phikhe ra. Ame chao dan lao ma Tami pwa kin sa ne song ne nao in nao piu ghe re aphe chao. Ame ya aphe u kalang ka san lo yin yi za ta ta la le. Ne aphe ya ame ro chan a dry ba ya ta. Sa le do vi cho cha lo aphe ya a lo pi ra ghe ra. Ame ya ro sa le ma cho cha u. Nao song ti a lon so le ame u ma nai do lo song ma ye. Ape ya ame pao shai te. Tu me ma taino shai te so bi ame ya taon chan bi. Eng mo a sen la lo ni ape ya lai po yin. Ame u chit te piyo lo. Pao me su ma sen sa re ame ya ni ape na ko ya lai ke re. Dege lo ni ape ya ame u chit ta te. Ta te pi chen ke ra. Ape ya ame u amwe piya chen na lo. Ni ape eng miyao ame piya lo sa sa kao na long cha la. Eri ma ame ma man ti lai te. Tawe me di ne ti ame ha, di e nao ye di me wo che tau pa so lo, ne pe ke re. Nao song no ngeywe vi ma sen chen ne ame phe ka, bin na le ma da, kale ryo le ma thang chao na ngay wo, ame sem kao, Tami. Ta chao Tami yo ame lo a phe miong phe se chen mo, sen chen ma, di ywe so la chit te lo vza ka byo vi zhu lo mai lo kao no me. Ko ana si re padu o ma so, yen kong ne ywe go. Tami yo ame lo mpye se che mo, ta chao se leo a mo yin jo cha, ame le ne po sa tue ni e. A sa tue ya ne Tami po a cha chen piang le doa ma, e li ka chai Tami yo nao jo lue ne mpye se che mo, ame piu la xin ye la. Ge, doa me su le mien mien doa, mien mien bian. Xiamo ame zi kao a tam tra pe kao ka li li nye piang mi di, ma pye nai mo ame lo se te a le do do piang mi di, ku lao so. Lante ka oko ma kutu yao ni lao bihu dwe mi bhe me ame u ana zhe bhe ma dwaro bu song pya la di. Me, ame se bu ni ma zolo Tami ma dwaro ba u, ma na ma chao ma gu lai do me no. Ame ga pyo dro zwa piong di, bhi ma saka tko kat du du piyo bhi thai ni ama tha dwa li di. Mi ba zaka o na thao ne zula shi ma ve kao nye lo miya u, nao kwe ma le lai na ma na thao ne lo ko la jamo. Ke, Ame si gan toa lao me, maong liu tha ga me, mi piya ni ya Tami, piyong tae di tha no. Ho, ame ya toa la swa tha vi a piyan bai tu toa toa li di. Mi yao mei mei ao ma, siya mo maong liu mien ao di cha chi mi di, tu miya ne me du la tuin bien o a taing ta mien ni ao mo, ta piyan ta cha shai mi di. Yo rin chen si pao bi yo ka sha bo, ame ya kwe mi piu rao mo, si yo ga sen la do le, maong liu gao ha, ko ne ma lai pa swa ta ni ta cha chi toa la di di. Taiyin si tamiyo ne amon teng piya u luyo piya lo ne te cha tui le yin ane nghe ta ta toa tolo le miya lo ngu ka mnyi nga ve sui sao mi chenge ka takha tiyan kali ne mlai pa swa atuen ta ta ti di. Hu, tu ta piya mo tuku kali le cha mi di, to zin. Yamo ye, yamo. He, si de, e mo la. He, do le yo. Si gan toa le ha, kana ni piya na lo ma. Ngai thu chan shi ma. Ha, ame lai su lai me, piang ngai ngai. Pyo le ha, nghe u bezi a shi lo le, ngai u bega su la, pyo lo miyao. Sing ni lai da ha. Kana li toa lai ba yamo ye, tu ha kho trai la le tu, tu piang aro ma ha. Yamo, ngai imo kana la me no. Thu me ya tan chao yamo sing ni toa di. Mala ne, imo ame ma shi u, aku le le ngai u su bi lan thai toa toa la. Shemo ing mo a sen mo bian di to zin ing shi ma ka razi to ya la vi. Tami, dao ma so lo ing la. Ho ke shen, ma so ma shi u la. Ame ya si gan toa re u le, ing da wen ma u la. Ya re, ma wen o u. U tan ma pong sa ba u lo bio re lo bio lai no. Ho ke shen,
ก็ไปสอบปีเปลี่ยนทัวร์ตัวเฉมงจีเปียวนี่พาเปียวมาดูแลทุ่มไหมปีเสียชีโร่ฮะงานเอาใจขนาดขนาดลาลุ่มยาวถ้าจะเอาเนี่ยตรวจงานติ้งนายสูบุเลยปีเจโร่แต่ในใจงานรู้อดูดูเอริสูบุเลยเควไปงานรู้บอกยงกันรู้ยาวงานสุดละงานเอาถ้าสูบมาสูบุจะบุปีได้นี่สิมาติ้งนายไหมยมงานมีอยู่จริงฮะนี่พาตาติ้งนายเฉมงงานนี่บอกเปล่าลิ้นแต่สุดละนี่อุติเสจโร่นี่อยู่ท่าไปฮะงานเปลี่ยนเอาไหมเนาะติ้งท่าเนาะยมงทุ่มเงาพี่คนนั้นเล่าถวายที่ฉันมองตู้เล่าเทียนโน้ตสีกว่าบุรีจีบเจนุสวาพิมิติตู้เอ็มเล่าเทียวเล่าทับเทียนสิลูชาสวาลอยยันยันสกาดก่อนยี่ตู้ตู้พิมิเลยที่ทุ่มเงาเอาติดชะตาไว้เนาะเนี่ยพิมิลงอ่ะจู่เสียงลืมไปเปลี่ยวสูบคู่จ้าเปลี่ยนไปเลยพามันเริ่มเดียวฉันมองสูมองจีบชีมิติไม่ยากหรอกเลยไม่ได้ยังบ่ฮะภาษาหนูเลยแต่แกส่งอะไรไม่ได้ใช่ไหมอ่ะไม่เอ็ดเดนจะขายหนูได้ซื้อจีเลยเหรอนี่ไม่เส้นเปลี่ยนอะไรเอ๊ะไม่ยากป่วยซาลงนี่ละเอ็งเลือดช้าไว้พี่จะเอาคู่ตลอดเส้นเปลี่ยนเท่านั้นนี่ใส่ฉันตามมาบ่เหรอใช่ไหมให้ยังส่งเนี่ยไปจ้าเฮ้ยงาพี่ลงมาพิจารณาเนี่ยตัวงาลงมีตาสูงเนี่ยพามามาเปิดตาบุสมองน้องใส่ตัวดิใช่ไหมกูจะกากูลงตัวไม่ดี sorry ฮะงาลงตัวเลยยาวไปฮะพี่ว่าจะเอาลูกเลี้ยงจานาเลยงานน่าเลยวะเจ้าสุบาโตฉันมองสมองยังประคองตัวประคองมีใจยังตัวตัวชีมีใจดิที่รู้ดังเลยว่าเสียใจตาสว่างในจังหวะดิฉันมองเองเชี่ยวโตฉันเชื่อมายาตาโตก้ามแม่แม่จะสิ่งด้วยที่เพื่อที่รู้ลาสว่างเพื่อเองบอกตัวพี่จะไรดิฉันมองเชื่อใจอาไม่เนื้อสกาพี่ในตัวเอเดลูจีอาเองบอกว่าหลังจีบถ้าแต่ไม่จีเรามาซ้อเข้าป่าเลยแต่ไม่จีวะลูกจีนเราก็เอ็นสุดาสีลงแต่เชื่อสวยกว่าเยี่ยงอาหน้าบ้านเองอังเกลังเยี่ยจีมาสุดาตีบ้านเองทำไมแต่มีอะไรที่เที่ยวเที่ยวสบิอโลไลทามีก็ตัวเราเชื่ออะไรเราลงหลอมเยี่ยงเสียละทำไมที่เราไม่รู้จีวันนี้ตัวเราอะไรมันเพี้ยบเปล่ามั่งพอละถ้าจะตัวมาอีนี่นะเสกุจะดีเปล่าเช่นไรเจ้าสุดพี่วิกุนิสามยาเปรียบมีตายกันมาเองจำมาเนี่ยนะจ้าคลีเรียเพศสุราตะคู่ไว้ตั้มบัตรทารุยาว่าอังเกจำมาคิดเป็นอย่างไรจับมาเลยยาวจ้าเดียวกูมีกูเลยสุราเลยได้ตัดคู่จังมาเว้ยดีจ้าเลยดีลูพ่อเลยพ่อเปลี่ยนลูกหลานเราจำมาเลยมาแปดแต่เช้าอู่ทำไมกวนเส้นไปบทีเราจำมามาลงไหนนะเส้นมีสีวันเนี่ยไอเราตะบอราจีวมันแดงลูกว่าอังเกอ่ะตั้มีรูดแดงมันเนี่ยไหนเอาสีเส้นไปมาว่าที่มาเส้นอังเกจำมองอันเดินจ้าพี่ไปเปลี่ยนเปลี่ยนดิยามองจังหวะส่งตัวเลยจีลูกจีสก้าพี่เนี่ยเว้นมาปานเนี่ยเส้นมีสีวันเองแกที่เคยสานเนี่ยพัดเดลูกพ่อมาทำมาพี่เจนเอาไว้น้าเธอเลยจะมาเนี่ยลาบีพ่อพัดเดลแต่มาลูกตั้งมามาเลยจะมาตาจะมีเสถียรที่เคยสานพี่ตนาจีตะคู่ลมเย็นตัวมาจะมาได้แค่โซ่เองเนี่ยอังแกเลยมีบาเวน้าเลยมาบ้าอังแกเราอามาเลยลูกทารแต่มีเสพูใจลูกเนี่ยเลยจะมาเคลียร์ด้วยจะมาเลยพะเล่าด้วยท่าแม่สุราติมาบ้าท่าโซเล่าป่ะแมงลาเว้ยเล่าเลยเล่าป่ะจะมาไม่เน่าฉับเอาตะคู่เว้ยจะมามีตาสูระลำเน่าฉับป่ะเนี่ยแต่ได้ไปทำอะไรแกถ้าสูระขึ้นผิวเอาตัวมาจีรอก้าวเอ๋เส้นสาเจเจเน่กูสีเปียมลาแม่ลู่เดียวส่งลอยเนี่ยไอ้เย็นนี่ตะคู่ยาวแม่กิสาวพระเจ้าเมียนี่ยาละเล่าด้วยเมียวลู่จีก้าพี่พี่ทายายเปียวดีเมียเปียวเย่จะมาสีวายเล่าดามพบุป้าเย็นเย่ป้าเมียแม่ลู่มาด้วยตะคู่ป้าพี่ยังประตูเนี่ยน้ำเลยรู้ไปด้วยบ้านเองแกเจ้าสุดแต่มาเลยลูกจีก้าไม่อยู่อาณาสวาพิมพ์ยังก้าวจักก้าพิจารณาดิทุนี้ยังมาเวชมองโนเอวอเพวงนั่งเจ้าก้าวชาลาดิไม่ยากหรอกแค่เอเอเวพาลูกว่าเชื่อมาเปียเลยมิ้นสิวงาพิจารณาเมลุไม่เอาเล่นเนี่ยละพาลูกว่าเปียมาเลยพ่อเปียเนี่ยฮาริวจะมาเท่นเท่นปอปอนี่ก็ไปเสียละเชื่อมเปียลาว่าสิลุไม่เนี่ยละเชื่อมป้ากังมุลเลยป้ากังมันมองกว่าไปไรบ่เองาจะไม่กว่ามาไปละนี่หามาตุ้มยาเล่นโคตรอะไรส่วนมีแต่ดีอย่างนี้อย่างโลกกว่ามาไปละนี่แหละเป็นดอกมาเปลี่ยนเล่มนี่เนี่ยนี่ดูหลุดลูซามีอะไรแล้วขมังขัดดำขันนั่นลูเช่นละอเปี๊ยเสียสัวเปลี่ยนตัวดีฉันมองภาษาเก่ามาไม่เปลี่ยนมีดอกนี่สิ่งยาเสพพิจารณาเรื่องป่วยจงฉลาดดีดาราอภวาคุตโลที่มามีราชาต่อดีดีฉันมองนอกเพื่อมาทายนี่ดอกอเมนอกกาวเวลาวิฉันมองเบี้ยมาเวทายดีแต่มี
Say mà con phiền nhà là, à mẹ đau mà mãi. Hãy biết bảo mẹ, ta mẹ à mẹ ở ta nà nè ra. Hẹn em, mà ta nà nè, ta à mẹ về chế gà là đi. Ta mẹ tức khu bè tên ngã giả dù. Anh nào yế dù là, à xuế mà, à đập bò lòng, à xa yà nà chế nà lì mẹ. Ta ta mẹ gò lại mẹ nè à tên ngã giả bè. Ta mẹ hô chú xin tà lộ mẹ à dù là, ai đi xa chá vãi ô, ai đi mẹ mà tên ngã chế nà, ưu dì ra lệ. Ta chào, ta mẹ chô xa chân, à mẹ rô mà khu ngươi chế lệ xin bì nè rô. Tâm ý át đầy mì chô xa chân. Cô mì ta dù mà chê lô thoát tòa ràng đù xây thêm mà thay ra nè, bè mẹ nè. À mẹ dù gà chào tù ăn ô tòa mì đi. Tù rô ô tì lao thị lô yà ọng bà tù ạ má lô thà là mì đi. Chào xìa con đò xây thật đùy bà la. Xà mô tập biên phò phò chà mì đi. Xà mô, tâm ý ế. Nhà xa chà ta nhà nè tòa chào em mô chà nè đi xà mô. Yô tìa mô à mẹ tàu em mà lá hù thê nè mì đi. Xà mô, xà mô thà chân. Yamo, taza mazo. Me, papilole. Me danza, yamo, emo zaniama, a lorici me, lulega taladi. Mauli danile, mimianta, seo dame. Yamo, a maintenon knowing a mauli pizzi ladi, the colon boots and navy, colon a bomba, time machine of a copy and it or calling el tv, yamo, one is one omidi. Seo yaw dole, clear the dimia de, a two zamakuda sando, touching down shizzi lamo. Tụi đồ ta mì, miếng xì miếng nạp dàn nè, nè lù mía lò. Xe yong yè khen khu lè, xuê nè mù lạy ong vi tàn à khen xa nè à tò kà lì u chì vi, mà xò miếng yì chà tà yì yì ngô mì lò thi. Mẹ yì phía tù à ngô rò, xà mông lè ngô rò thi. Khá tì xì à rì nè phì nè nè tò bùa xù rà, mì mì lù bùa mì à bèo lì tà lá hù vèn thi à thi. Xì à vèn chì lè nè vi hù tò tàn chào, tụi đồ ta mì, miếng yì tò yên khá lý à sao quá là chả bị la, ok, đi lô về mà chả khăn tắt đã la, mà chả khăn phải tắt bao nhiêu xia, xia không được chân nhảy khá lý à là chọn lề đường cản chỉ bị nào tổ lề cả, xe bên này là sao sáu cam nhau biểu hiện đặc khu trên thảo biểu đi, xia chỉ biến đoạn mà đào hình cái xia vấn lề nào mà yết đi cái cả, xia, chấm à đào lề trên này đi chân luôn à, mà sau này đàn chọn khá lý ở sân đặc biệt xe bên nhau chọn lề đó xia chỉ cả lề chỉ bị khá lý à, để cha khá lý rồi luôn, bông mai non hậu vụ, để cha gạo chè cha vừa rồi xong đi đấy. À má ở trên nào mấy cái đó, khá lý à, cháu là nhiều anh chị thì ở đây nữa mà mai mình làm bu, xa thoát đấy, tới giờ đi trả đấy, miếng lông à là tăng ngày anh sang trên đấy. Xe bên này à, ở trên xe lúc này, ông nào mà phim phiếu đấy, cho cả là khán bộ. Đó là mấy bà rồi à, chăm mày trong yo, cô anh sang trên à, mấy cái hai à, chốt đấy là trong yo, đi yo cả nhà đấy đấy. Phía trong phía kia yo cả số mấy, tới đó xem mà bù vào nè. Chân nó tên đỏ mẹ xe rì nhỏ cha bì lại, nên nè chân sang chì lô đi yô gà lạc nà bè lại yên. Khá lê gà yô xe rì bèo là mẹ, u gàng à tà mẹ thẻ chì là mẹ, mẹ nhẹ khuyên phiêu mù lì cho cha là mẹ. Ok, chà mà lè khá lê mẹ nà miệng rì à tì rò tì thà bà lì xì á, đà vì mẹ, bì hà mẹ gàng nà nà u lạ yên. Đà, cú tà lô yà lè nì lè nà mẹ xì tì vù, à gàng xông nà lô bì lô yà lè. U mà, khá lê yà nhẹ yếu, miệng tiền bì nà m khá lý à, yoga gà tì chà kè yên, tù à bó à rà lò mì tà dù gò mì kò yà lò mè, mì tà dù vè nè à xì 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 nè, tù gò ràng lò gà nà mè kì xà lò chù tèn bè bò lù lò mè, mì tà dù gò nì lò mì lù lò bò. Hò kè xì à? Sao nò chì chà bò, xì tà dò mì chà vò bò chè nè, tà xì chì nì nè mì à chì xà nè dùè kì yù xà bò mà yè ịn tàu lè bò bò. Hò kè xì à? Tà vèn chà xì à xì mà mè xò ù chàng chàng yè nè bì mà? Xì à? Ê đi chào nè à dễ chì mà bò nó. Ê, bố kì gà chào nè à là dễ chì mà bò, đài mẹ xô yà chào nè là xì bà lè. Khá lì à, xà gà yò bió nài mòm làm tìu nó. Bió nài mà lì mẹ, tà mẹ khá lì rì thật đò nào chà nè nào chà mà bò. Mà xò nhẹ yì vè là tì, tà nà xì à ngà tà lì, lì lò gà lì bà lù vè chùi lì nè mẹ yò là bà lì. Mà xò khá lì à kì rì xì yà yì, nhẹ yì tùy tùy chà là lì tì. Xàmò. Ấy chỉ là biểu diễn gì đấy, nãy phiền nhà này chú xin xin lãnh thầy gà tông nhà thì ấy sẽ là cái bà là thù. Chào mừng sao biết bài lý biến khó lại, phải tôi dù là bây giờ đấy. Ngài lắm tiểu, lũ đi ạ khán xin mà ưu lê lê yên nê lô mê lại đà, nê đô ạ khán xa nê à dù lô ngài dù là bây đà, ạ khán này ạ đó nê mò lê nê mà gàng lô cháu mù là vù, khuyên đập bè dù thà là dù lô tây nà là, phá phía lô lê, phá phía bảo chê dù vè nó. Chẳng tụ gặp mà lý thuật tỏa rồi chẳng bộ ạ truy nâng là truy gặp chẳng ế thì cô thú bà mẹ phía bà lê khá lý à nìm gặp nhà lệ thề tù ạ tâm yếu. Tù ạ truy rồi à hù thị thị phía nề bì mẹ dì à rẹ phía à mì xì tù xây của sơ trả lại thì
အခုချိန်အတွေ့အကြုံတောင်းအေးအေးမတွေ့နိုင်ပါရှမောအိမ်တကားတော့ဖွင့်ပြီးဆေးရုံကပြန်လာသည်ရှောင်းပြီးအဝတ်တွေထည့်ထားတော့ကြွကြဲကိုထောက်ကနောက်ပင်းရှိကပြန်မှာချပြီးစမ်းမြေမောလှည့်ချလိုက်သည်အခုဆိုဆေးရုံမှာဆေးရဲ့လောင်ရှိနေပြီညတညာလုံးဆောင်ပြီးမနက်အမေလာမှလူချင်းလေကအိမ်ပြန်ရေချိုးရှော့ဖို့ချက်ပြုတ်ပြီးသူရှင်ကိုပြရသည်သည်စောင်းမိုးပဲနေပြီမဟုတ်လားအရေးတဲ့ကိုထူအားတမျိုးဆေးရုံက
တင်ဖိမိတ်ကအိတ်ဖို့စူးစားလိုက်သည်ခေါင်းနဲ့မူလိုက်တာမောင်ရဲ့မောင်နှိပ်ပေးရမလားယင်ဦးညိုမင်းကားကိုလမ်းပေးထိုးရလိုက်သည်မြရည်ဒီရဲ့နှစ်ထင်နှစ်ဖက်ကိုခပ်ဖောက်ဖွာနှိပ်ပေးတချို့ကားတွေလက်မခံပါနဲ့တော့မြရဲ့ပင်မန်းလွန်ပါရဲ့အချိန်ပေးတော့လုံးရတာလေမောင်ရဲ့မြလည်းမောင်နာမှာပဲနေချင်တာပေါ့မိမဖြစ်သူရဲ့ခက်ချွဲချွဲပြောကြောင်းဥညုံမင်းသဘောတကျပြောရင်သူ့မိမဖြစ်သူကိုဖတ်ထားလိုက်သည်တမ်းမရည်ချင်းချင်းလေးတောက်ချင်လိုက်တာဒီနောက်မှာပဲရှိမလဲမိမရဲ့မောင်ရင်နေခဲ့ရဲ့လမ်းထိန်နာမှာအေးအေးဆိုင်လေးတွေရှိရလေမောင်ကလည်းဟင်းအဲ့ဒီမှာသွားဝင်လိုက်မယ်ဥညုံမင်းကားဆန်လို့အောင်ထွက်လိုက်သည်ပြောဘာပြောမလို့လဲဟင်နေပြောစရာရှိရသလိုငါလာလေငါထူဟင်နေနော်ငါ့ကိုလာနောက်နေနဲ့လာလာပြင်မာရက်ပြီးပြောမနေနဲ့အေးဆိုင်မှာထိုင်ပြောမယ်ထူမင်းရမုံလက်ဆွဲယူလိုက်စင်ရမုံအသားအရာယုံထွက်လာသည်ဆိုင်ထဲရှိလူတွေကြားတဲ့အသည့်တဦးရှိနေမှာရမုံကြောက်လာပါသည်ရမုံထူမင်းနောက်ကခက်ယုံယုံလိုက်လာခဲ့သည်အေးဆိုင်မှာထိုင်တမ်းမြိုင်မှာပြီထူမင်းကနေပေးကန်းလိုက်တဲ့ဆာရလို့ငါအိမ်ကနေခိုးထွက်လာတာဟာငါဘာဆောင်မှမပေးခိုင်းဘူးဒီလောက်ဆာရယ်အရေးကြီးနေတာဟာငါနေ့စီစပုတ်အောင်မလားဟဲ့ပြီးတော့ငါမောင်လေးတော်တော်နေမကောင်းလို့ဆေးရုံတင်လာတာငါတကယ်မအားတာထုမင်းသူရှင်အပြန်ဆေးရုံသွားဆောင်အောင်ပါဟာဟုတ်လားဒါကြောင့်နင်ကခေါ်လာနင်ကငါမခေါ်ပါဘူးဆိုနင်ခေါ်လို့လာတာဟဲ့ဘယ်သိမလဲနင်များငါ့ကိုလွမ်းနေမလားလို့တိုင်းမဲ့ငါနင်ကိုမခေါ်ဘူးကတော်ပါနင်စာတွေလိုက်နိုင်လားလိုက်နိုင်ပါပါနေရသူရှင်ကောင်းကောင်းတက်နေရတာပဲဟာငါစာရပါတယ်နင့်ကိုစိတ်ပူနေတာနေကျူရှင်တခုပဲယူရဲဆိုငါစာလိုက်နိုင်ပါတယ်တော်ပြီလေအမေကထားချင်တယ်ပြောရင်မငါမတက်မနေတော့ပါဘူးပြီးတော့ငါအမှတ်တရဂုံနှုတ်မှတ်တွေမို့ဆရာမဒီတိုင်းသွားရင်ဆေးမိရဲ့တဲ့နင်ကဆရာဝင်ဖြစ်ချင်တာလားငါလားငါဆရာဝင်ဖြစ်ချင်တယ်ငါမောင်လေးကိုကြည့်ပြီးငါတနာရထုံမင်းရဲ့ဒါပေမဲ့အကြောင်းဆက်တက်ဖို့တော့လွယ်ပါမလားမသိဘူးအမေအခုပတ်စံနေအရန်ကုန်တယ်ဟာအပူပါနဲ့ဟာငါတရားလုံးရှိတာပဲငါ့ကိုအားကိုးလိုက်စမ်းပါထုံမင်းရင်ကိုကော့ပြီးပြောတော့ရှင်မုံမျက်စောင်းတစ်ချက်ထိုးရင်ချင်းမြန်လို့စွာရင်မိသည်ထုံမင်းကဇပွဲပေါ်တင်လာတော့ရှင်မုံလက်ပြလို့ကန်လာရင်ရှင်မုံငါတို့တနေ့ကျရင်တကယ်လက်ထက်ကြမယ်နော်ဘလို့အတားဆီးပဲရှိရှိနေနဲ့ငါမခွဲဘူးနော်သိလားဟဲ့ငါပြောရမယ်စကားဟဲ့နေသားငါ့ကိုထားခဲ့မှအသေးချပဲဘလို့မှထားစရာအကြောင်းမရှိဘူးငါတိမ်မရမယ်စကားကိုအကုန်မပြောပါနဲ့ဟာအချိန်တန်တော့ထားသွားခင်ငါနှစ်ကိုခွန့်လွန်မှာမဟုတ်ဘူးအေးအဲ့လိုဖြစ်ခင်နှစ်လက်နဲ့ငါ့ကိုတတ်ဟာတော်ပါဟဲ့စကြက်ရဆေးုံပြေရပင်မရတဲ့ထဲနေရတဲ့မျိုးပြန်မယ်ငါနောက်ကျနေငါမယ်စိတ်ပူနေလိမ့်မယ်ရမုံပြောရင်မတက်ရသည်ထုံမရရမုံလောက်ဆွဲတာပဲနေပါဦးဟာနေရလဲငါလိုက်ပို့ပေးပါမယ်ရမုံဟင်ဖေအတက်ကောင်းနေတက်နေဟုတ်လားအဖေလက်ကရမုံစပ်ပိုးပေါ်ခက်ပြင်းပြင်းလာထီသည်ရုတ်တရက်မို့ရမုံအံ့ဩတင်သွားပြီးအဖေကိုအကြောင်းကြောင်းကြည့်နေမိသည်အတန်းကလည်းကျဲသွားပြီးဘေးဝိုင်းကဝိုင်းကြည့်နေတာကြောင့်ရမုံရှက်လွန်းလှစွာဖြင့်ဘာလို့ရိုက်တာလဲကျွန်မမှဘာအပြစ်ရှိလို့ရိုက်တာလဲနေအပြစ်နေမသိဘူးလားခွေးမထုမင်းဒီအချိန်ဂိုက်စီယာမလာမယ့်အချိန်မဟုတ်လားညရက်ဒီထုမင်းကိုချီပြီးမေးလိုက်သည်ဟုတ်ကဲ့အဲ့ဒါဆိုမင်းဘာလို့ဒီရောက်နေရလဲမင်းအတွက်ဒီလောက်ကုန်ကြထားတာမင်းကမသိတတ်ဘူးလားဘာလဲသူခေါ်လို့လာလားထုံးမင်းတော်မရရဲ့ဒီရဲ့မျက်နှာအံ့ဩစွာကြည်လာမိသည်နေချင်းလို့ထုံးမင်းကကျူရှင်တစ်ချင်ခိုးဖြတ်ပြီးထွက်သွားတယ်ဘလို့ဖြစ်တာလဲတို့မင်းကိုလိမ္မာရေးချရှိတဲ့ကလေးလို့ထင်နေလားထုံးမင်းဘွားကိုဖျက်ဆီးနေရလားရမုံနေတတော်ပျက်စီးနေပါလားဟင်ယောက်ျားတယောက်နေဝင်မိုးချုပ်ချင်းတွေ့ရတဲ့သူခေါ်တာမဟုတ်ပါဘူးဦးလေကျွန်တော်တို့ကတငယ်ချင်းတွေပါတမီးတို့ချင်းတွေ့နေတာမဟုတ်ဘူးဖေဒီလောက်ပျော့ပယီလုံနေတာငါမျက်စိနဲ့မြင်တော့လိန်ကျင်သေးတယ်ဒီရွေးကဒီလိုပါပဲမောင်ရဲ့ဒေါသထွက်မနေစမ်းပါနဲ့ရှင့်မဆက်ပိတ်ထားကျမအဖေပြောရင်ပြောပါစေရှင့်မဆက်ဘာမှပြောပိုင်ခွင့်မရှိဘူးအဖေကသူ့လက်ကိုကြမ်းတမ်းလာဆောင်ဆွဲရင်လာတားပေါ်တက်စမ်းအရှက်မရှိတဲ့ဟာမရမုံအဖေလက်ထရာဆောင်ယုံလိုက်ရင်အဖေမြင်လားအဖေမြင်လို့လားမမြင်မဲနဲ့ကိုယ်မွေးထားတဲ့တမီးကိုလူချောင်းမကောင်အော်ဟစ်ပြောရတာ
อ่ะออนไลน์ด่ะมาไลน์บุเอริกาเลยไม่สิ่งไหนบุมาเลยอะคุณเนี่ยเชื่อมาสิ่งเนี่ยก็บางทีสาจะสิ่งเนี่ยเลยไปแล้วเบี้ยวหน้าเลยเพื่อนรู้เปล่ามาหรอน้องทุกคนต้องมีเชื่อมาลาวันเนี่ยต้องมีบาปเชื่อมาลาไม่ส่งมาเนี่ยต้องมีอดส่งมาว่าไทยเดินยังลาลูกกูกูเป็นเส้นอะไรจิ๋วนี่จะต้องไม่ยังเนี่ยบ้าละไม่ยังตีรอไหมละได้เส้นสกามใช่เนี่ยอุ้งยมีเชื่อมาโก้การกับพ่อแม่จงเทลัยดีปีน้าก็จะได้จำมองเทลัยดี ยังมองอะไรจ้าอะไรด่ามาสอเคลียกูว่าสาวตัดแต่ยาเพียงเขาเองด้วยนี่มิดิเสียอะไรมาละอาม่ายันเดียวจีเอาเด้เคลียกูเคลียร์ใส่ลูกเลี้ยงเอาสุรเสนอไม่เลยลูนารีอะไรเมียเกรนด์ด้วยอะไรมาสั่งเพียงนี่ละกูเคลียร์ใส่เต้าดาลองเนี่ยมันเจนเอาจะมาใส่หัวหน้าหนูเนี่ยก้องไก่เด้เอาเด้อาม่าเคลียร์ขนาดนั้นจะได้ยังไงส่วนจะมาลงนี่เลยตีริ้งยันเป็นมามาเสียชีวิตพี่จีว่าละ จะมาตั้งมีเลสุดท้องแดนจ้าเอ้ยเสียไปแล้วสิวนั่นสิเนี่ยจ้ามีเลนะกูเบวิ่งเงยเทียนในลู่ชาเลยจ้าแต่เนี่ยละชัดเช่นจ้าตัวเลยเงยเทียนมาสัตย์ยาเลยสาวลูลูยาเลยเสียชีวิตเอาละจะมาเอาเลสาวไปว่าละมาเอ้ยเป้ไหมพี่รอจะมาตั้งมีตัวเลยอาม่าเคลียร์เลยไปปุ่นยูพี่ตัวกุ้ยเก่าเนี่ยละเล่นในลาวทีจะมาเอามียาติ้งยันเทียนลู่ยูยาเอาชาวีอาม่งติ้งเบียวในตัววีเชี่ยวดีเล่นไปละ ยี่จิ๋วเลยตุ๊กขาลังเมียองตัววีเอริเทมาตั้งมีโอเทวีมาแต่ยักษ์ขันทาระเอราจ้าคุณเล่นชาวแต่เด็กสกาเลตจะไรดามะอามาเลยยังไงเพียงมาเลยเจสุดจะไรด้าอามามาเองด้าเลยน้องเองน้าพิวอาจิมาเลยไอ้ดินเนสเซเลยแต่เกี่ยวจะเดวาร์สุมาเขาเลยอยากย้อนอะไรทุบเบลล์สิ่งเดียวเป็นมันเสียนี่ไรยาละเจสุดจะมาเลยอามาเอาเลยสาบีเนาะอามาตัวเปล่าไหม มันซ้อเจสุดเด่นสกาส่วนใหญ่เลยสายมาลายดีมันเป็นเช่นเช่นอย่างตัวมีแต่น่าเสียเคลียร์มีเมียเจ้ามาจีจะมาดิเลยสายไปแล้วมีแต่มีอาสาวยันสาวยันด้วยทับยองานาทายมูฮัดจะรักษาชาวลาโมตุโกตชัดสานัยอามาลูกพี่มาเทนเนตมีอาสาวมูเวนานีรอเชิงปูรีบาลมีอาทักขอทารุนเอาใจนี่ลำติวเพียงในไล่บาลาอามาเคลียร์เนี่ยเอาตุลาลูรู้เจนเลยตัวเลยลุงเนี่ยพี่มูตัวบุเรลี ตัวสวยเจนเนี่ยตัวทว่าแต่เคลียร์ชีวะเสียงเบาๆตัวทว่าปีกลางไงเป็นเรื่องเชื่อมโยงแล้วดิไม่มองเลยแบบเชื่อเลยอ้าไม่เชื่อบุตรมีมองเลยตาตาลูกไม่เสียงอ่ะเสียงละแต่ไม่บาลูน่าจะน่าเลยอ้าไม่เชื่อเปล่าไหมไม่แล้วที่อ่ะเป็นสิ่งรู้กงสุกายเชื่อมโยงน้องกามาเพื่อนตัวเพื่อนพี่เรามาสอนมันเนี่ยมีอุดรจีบ้าเชื่อละเลยแต่คู่คู่เชื่อละมั่วละไม่อุบยอดเลยตัวมีเฮ้ อเมย์มีเรื่องมาอย่ามองใส่เธอวันนี้ละไม่ยิ่งเบาจีเมียจะเล่นเล่นจ้าแล้วดิเฮ้มันงูซะเนี่ยมันงูเราไม่ใจปุ๊บเดี๋ยวพาไปจ้าเลยแต่ไม่เอาอภัยอะฉันมองงูวิพีตมีอากงเปลี่ยนใจเลยจอมมามาสอเต้าจะเช่าเขาเองเอริสาวแต่ไม่ใช่ละอย่ามองไม่เยอะไม่ทุ่มไม่อะไรแต่ไม่เอาภาษาไม่ใช่มาปุ๊บเฮ้อเมย์ตีบีมันงูเนี่ยหรอเด็กงั้นแต่ไม่เนี่ยไม่มีมาท่าไปจอมมันงูเนี่ย ลูกเดียวกันตั้งมีอยู่อันนั้นเช่นปกขันเลยตั้งมีอับยงมาเปียต้องยันใจเลยงูนี่แหละลูกอะเพราะว่ามันนักข่าวช่องเนี่ยไปโดนมันนักข่าวช่องขันเลยจ้าละเฮ้ยแกแกเอริกิสาไม่ทำอะไรด้วยอเมริกาเป็นแม่เนี่ยวิ่งเปียยาวอเมริกาเลยสิอุตส่าห์อะไรดิอาม่าเอ็งเชื่อมาเอเดียวเนี่ยไปดูแล้วว่าชุดเด้งก้าลามเขากูละที่เนี่ยเนื้ออุลเลนเนี่ยมันกำลังรอดรายดาวการลบไปกันได้เมียยังดีนักแก่นเอาไปแต่ไม่ไรดิมาเข้ากูมามาดอยเดียวไป มองตัวจีเหล่าแม่ไม่มาย่าล่ะขณะเอ็กซ์ขันทารายมองทวีดูเทนเนี่ยมีขณะในเส้นลายกันไหมเนาะว่าว่าแล้วมาท่าน้ากูเองเอเดลายไปดูแลปากกิสาเลตคาร์เมย์ต่อจากซานเอเซนต์ตมาริสุบลูลงเลยตัวเองลาจีจันรูบาสุด้านนั้นยังจะมีแต่มีเองตาลายยังเสียมหัวกูไปดูแม่มติไปว่าแม่มติเองเดวินทายใครน่ารักเว้ยตัวงับพนักเส้นเต็มทั้งตาก็ยังการในตัวมามหัวกู ย่าอย่าดีไม่น่าในทางแม่เนี่ยมาดิเชจีไม่เก็บบัวสวยก็เอาเท่าตัวเสียงทางไหนดีปากกิสาชิโลลาเลยมาสอเสียงอุปยอดยาชิโลลาน้าสุปยอดยาชิพงศ์สลายดีที่ไล่ลาเซียมลูเสียงอุดด้วยเจนโลลาเลยมาพบลูยังไม่เปลี่ยนไหมแต่มีอยู่จะมาเรามีตาสุนเนลลามาปัตตาปานเนี่ยวุ้ยเว้ยเนี่ยบ้างงาบาลาปัตตาเนี่ยลูเลย เส้นฟงน่ะมาเลยเส้นเหมือนสาวตีแล้วมันตีจังบุมาปัดตาเช่นเก่งๆนี่ใช่สามลูจะมาทำอยู่เส้นสองมาปังเงินมีสิบกุญแจไหมนี่แต่มียาวจ้าเดียวเนี่ยเปลี่ยนมาด้วยเนี่ยนี่มันตีอยู่ละเพื่อเดียวเนี่ยเนี่ยมันต้องส่งมามาเว้ยตอนเช้ามาพาไปเลยเส้นเบาเส้นปูน่ะเลยหันสาวเนี่ยสวยเลยตัวว่าแล้ว
တကယ်စိတ်ပူတန်ရှင်ဒီလိုဘယ်လောက်ပါမလဲကိုညုံမင်းရဲ့ကျမသမီးကလေအုံနှောင်းရှိတယ်ချင့်ချင်တတ်တယ်ရှင်သာစိတ်တက်အောက်တန်းကြတဲ့လူကိုယူပြီးမှော့နေတာရှင်မရှက်ဘူးလားအဲ့ဒီနေရာမယားငယ်မနဲ့အတူတူလာနေတော့ရှင်စောက်ချက်မရှိဘူးလားရှင်တို့ကိစ္စနဲ့ကျမဆွဲမထင်းနဲ့မြရဲ့ဒီကလှေကဆင်းလိုက်လှန်အောင်ဒီနေစနဲ့မပါရင်ငါလည်းဒီနေရာကိုရောက်မလာဘူးဆိုတော့ငါကြိမ်ပြီးပြောရတယ်မြရဲ့ဒီနေရလေတိတ်ပြီးမယားငယ်ပြီတာပဲအေးပေါ့မင်းသမီးလည်းမင်းသမီးမယားငယ်လည်းမယားငယ်ဆိုတော့ပလီပလာလောက်တက်တော့မစမ်းပါဘူးဘာမှလုပ်စရာမလိုဘူးကျမနဲ့အဆင့်တန်းမတူတဲ့ဟာတွေနဲ့ပြိုင်ပြီးနေရအောင်အောက်တန်းကြတာမဟုတ်ဘူးနေပါဆက်ကအဆင့်တန်းအဆင့်တန်းနဲ့ပြောလို့ပြောရအောင်မယ်နေလို့မယားငယ်မှာပါဆက်နဲ့အဆင့်တန်းဆိုတာတန်လို့လားနေလို့သူများလည်းကြောင်တောင်နှိပ်တဲ့ကောင်မပြောဖို့တန်လို့လားရှင်ထွက်သွားစမအင်တယ်လိုက်မစော်ကားနဲ့အောက်တန်းစားမှငါဖက်နှက်လောက်တော့အဆင်မရှိဘူးမစော်ပဆိုင်တရားစနဆောင်ဆွဲထုတ်လိုက်ပြီဒီမှာညိုမင်းနေရတော့မှော်နေလို့မရငယ်မှာပြောသည်မအမှန်ထင်နေလိုက်မယ်ဒီမှာစနဆောင်ဒါငါတမီးလက်ရည်မဟုတ်ဘူးဆိုတာလားပြတာနောက်တစ်ခါလူကြားတဲ့ငါတမီးကိုရိုက်လာပုတ်လာလှုပ်ရင်နေ့ကငါကိုယ်တိုင်တက်ပြက်မယ်ငါတမီးကိုရိုက်နှက်ဆုံမရအောင်နေယူထားတဲ့ကောင်မလို့ပောက်လွတ်ပဲစားမဟုတ်ဘူးရှင်တတော်လွန်နေပြီနော်ဒီလိုမျိုးအထက်ထက်ခါကစော်ကားအဆက်ကွဲတာတွေအတွက်နေပင်းဆက်ရလိုက်မယ်မြရဲ့ဒီငါအခုဒီမကွာချင်းရသေးဘူးနော်မနှက်ပြန်တရင်စာတိုက်မှာနေနဲ့ပေါင်းနေတဲ့ယောက်ျားရဲ့တရားဝင်မရဟာဘသူဆိုတာထဲ့လာရင်နေရဲ့ရုပ်ကိုယွန်းလွန်းလို့လက်ကားအောင်ကြည့်ကျင်မဲ့လူမရှိတော့ဘူးဆိုတာသိထားလိုက်နေလည်းတမိရှိတာပဲစဉ်းစားပေါ့ပြီးတော့ရှင်ရမုံရှင်ကိုမုန်းကျင်မုန်းလိုက်မယ်စိတ်မနာစေခြင်းဘူးမစော်ကားစေခြင်းဘူးရှင်ကိုစိတ်ပူလို့တော့မဟုတ်ဘူးကျမတမိငရဲမရစေခြင်းလို့ဒါကြောင့်ခက်ဝဲဝဲနေပါကင်းကင်းနေပါစမားတို့ဘွားတွေပျက်စီးသွားတဲ့ဒါအဖေအတော့မကြလို့ပဲမိဘတယောက်ဖြစ်ပြီးကို့မိသားစုစွန့်ပစ်ခဲ့လို့သူ့သားသမီးကပျက်စီးတာလို့လူတွေမင်းငေါ့တာရှင်ခံရမှာပဲဒါပေမဲ့စမားတို့ရုံးကန်လို့ဖြစ်ထွန်းလာတဲ့အခါမှာလဲအဲ့ဒီအသေးအပွင့်ကိုခန်းစားရမှာလဲစမားတို့ပဲအဲ့ဒီအခါကျလူတွေဘာပြောမလဲသိလားဖအေးကမယားငယ်ယူပြီးစွန့်ပစ်ခဲ့ရအောင်သူတို့စူးစမ်းလို့ဆိုပြီးပြောကြမှာပဲလောကမှာကို့ကျင့်တရားဖောက်ပြန်တဲ့လူတွေကဘဝတစ်ချောင်းကောင်းမော်ပြီးနေလို့မရဘူးနေနေပြောင်းတိုက်ပြီးမလာကြပါနဲ့ထုံမင်းကိစ္စလဲကျမရမုံဆုံမမယ်ကျမတမီးကိုရှင့်မရငယ်လို့သူများလက်ညှိုးထိုးစရာမဖြစ်အောင်ကျမထိန်းကြောင်းနိုင်တယ်မပတ်သက်စေချင်မင်းကွာရှင်းပေးလိုက်ပါလားအိမ်ပေါဝါပဲရောက်နေပြီဖြစ်တော့မစောသူ့ယောက်ျားရဲ့စကားကြောင့်နောက်ကိုပြန်လှည့်လိုက်အရင်ကတော့နားအေးပြီးရောကွာပေးမလို့ပဲခုတော့မကွာပေးတော့ဘူးဘာလို့လဲသိလားနေတုံးနှစ်ယောက်ယွန်လို့နေတော့အနေထိုင်မတက်လို့ငါမျက်စိနောက်လာတဲ့တနေ့ကျရင်ငါကိုယ်တိုင်အဆက်ခွဲပစ်ချင်းလို့နေရလေနေတော့နေကျင်တယ်လို့နေကြဒါပေမဲ့နစ်ကောင်မဘွားတသက်လုံးမရငယ်ဘွားနဲ့ပဲနေရမှာခက်အေးအေးနေနေလို့အစွမ်းမရှိဘူးမထင်နဲ့ညရည်ဒီနေစည်းတဲ့ဖနက်ထက်ဆယ်စားတာတဲ့ဖနက်နဲ့နစ်ပေါက်ဘဲပြန်ညပြန်ရိုက်ရဲတယ်ရိုက်နိုင်တယ်အဲ့ဒီတနေ့ကမကြခင်ရောက်လာတော့မှစုံစမ်းပြီးမှပြောကြားလာဖက်ခွက်စားမှငါတို့ကလူတကာရင်ခွင်နဲ့လူပြလှိမ့်ပြမှနေနိုင်စားနိုင်ကြတာမဟုတ်ဘူးနှစ်ကောင်လုံးကြားတယ်နော်ညရည်ဒီလက်သေးနှစ်ဖက်ကိုကြက်ကြက်ပေါင်းဆောင်းရင်အံကိုချိန်ထားမိသည်ဒေါ်သာတရားသူ့တခုလုံးမိတောက်တခုလုံးတဟုံဟုံတောက်လာလုံးတော့ကြောင့်တောက်တစ်ချက်ပြင်းပြင်းခေါ်လိုက်မိသည်နေတို့အရှင်မထားပေါင်မိုက်နေတို့မိသားစုဘောတစစီဖြစ်အောင်လှုပ်ပြက်မယ်ခလေးကိုဘာလို့အဲ့လိုလှုပ်တာလဲမေးဆေးအာနေတဲ့ပို့ရအောင်လို့ပါသမီးရဲ့ဆရာကြီးကတေချာလိမ့်ပြီးအဝတ်စားနဲ့အဲ့လိုပတ်ဖို့မှားလာတာမင်းကလည်းဆရာဝန်နဲ့တေချာမပြရဘဲအဲ့ဒီစိတ်မုတ်တွေလိမ့်တာဘလို့လို့တတ်တာမှလဲသူများပြောတိုင်းရှောက်လုံနေရတယ်မောင်လေးသိသွားအောင်မယ်တိုင်းရင်စိတ်ပင်တာဆိုတာဟိုတုန်းကနေမိကြီးတာသမီးရဲ့အမေတို့ဘိုးဘွားဘီးဘင်တုံးလာကြတာဟိုတုန်းကညီတို့နိုင်ငံသားစီရှိလို့လားသိဘူးလေဟိဟိကဲမောင်လေးကိစ္စပြီးထမင်းစားရအောင်သမီးတနေ့ကိုစားကြီးလုံနေတယ်ရေးသွားချိုးလိုက်အောင်စားသေးဦးသမီးတင်ချာတွက်ရအောင်မယ်အမေစားနဲ့ဟဲ့သွားလို့ဆိုလှုပ်စမ်းစာပဲလုံးနေရုံနဲ့ရတာမဟုတ်ဘူး။ကျမ်းမာရေးကောင်းမှာစာမိုးဘောခေါင်းအေးဖြေနိုင်မှာ။သွားချို့သွား။အမေထမင်းကူလာမယ်။တို့သားမီလက်ဆောင်မစားတာကြပြီ။ရမုံရေးချိုးပြီးတနခါရေးကျဲလင်ကထမင်းစပွဲမှာဝင်ထိုင်လိုက်သည်။ငါချောက်ကိုခင်းချင်သည်ဖြင့်လိတ်နေအောင်ချက်ထားပြီးပဲကြီးစုပုံနဲ့တစ်ခွက်ဖြင့်သူတို့ထမင်းဝိုင်းမင်းလာသည်။အဖွားလည်းခုထိပြတ်မလာသေးဘူးနော်အမေ။ရှစ်တက်ပတ်တည်းရောက်မယ်ပြောတာပဲ။သမီးစာကိူးဆိုင်နော်။လိုလားရှိလဲပြော။မလိုဘူးအမေ။သမီးအကောင်ဆင်သည်ဖြစ်နေပြီ။ကုန်းလူတွေပါရရစေချင်တာဒါပေမဲ့အမေအစောပိုင်းကသာဒီလိုအလောက်ကောင်းရရင်ဂိုက်ကောင်းကောင်းငှပေးနိုင်မှာတမီးစိတ်မတ်မိအောင်ဖြေပါမယ်တမီးဆရာဝန်ဖြစ်ချင်တယ်ဒါပေမဲ့အမေတယောက်တည်းရုန်းကန်နေရမြင်တော့လဲတမီးဆောင်မိုးပဲပြင်အလောက်ပြောင်းဝင်တော့မယ်အဝေးတင်မဲ့တက်မဲ့စိတ်ကူးထားတာပဲစေးဝင်ပို့ကောင်းတာပေါ့တမီးရဲ့တမီးဘက်ကသာတာဝန်ကျအောင်လုပ်
อเมย์มาเพี้ยนมาเนี่ยเสียใจปุ๊บไปไหมแต่มีปีน่าจะเพี้ยนไปกางซ่ามาเพี้ยนไหมใช่ไหมถ้ามาอเมย์ไม่เชื่อกางมองเลี้ยวสองสาวนั่นมามองเลี้ยวแต่มีปัวเดชาลงแต่มีอากูวิเชียนแต่ยาลงมาเฮ้ยเด้อเนาะแต่มีโจซ่าไหมไหมเฮ้ยเด้อโจซ่าอะไรแต่มีจะไปในใบลูร่าแต่มีปัวอย่างเนี่ยจะจ้าสุราไปดูกางมาแผ่นดินลงมีเอาแต่มีกูรันแลมเผาไปเช่ายามาเชื่อมองเขาตัวละสองยี่ปีอะไรดิ คะเลยอ่ะตัวทว่าอะไรชาเลยแต่งวัวเราอ่ะซ้อยามาซื้อเลยตัวกางตานอเสียเสียสิแล้วยังไปได้คะเลยมาเจ้ามาว่าจะเช่าตาว่าจะอ่ะพ่อคะเลยอุปมาเต็นหายมีตาปูชาดิมาซ้อยพ่อไปนาลาไทยอ่ะพ่อเอ็งลากางาลากาสาไปยามาน้องาลากาสาวถ้าอยู่ตาไปเนาะอ่ะพ่อผู้เอ็งเปียวมาสุรานเอาเจ้าเอเนียร์ละปอชีอ่ะชีโลละซ้อยเอเชงาลาสาวไปอยู่ท่าไรไหมน้องลาหรือตาลาเจนไปเลยยาวอะไร ไปเสียมชีเลยมาไปเนี่ยงามานี่รู้ไปยินชาลงนี่ละอ่ะพ่อจีเป็นเส้นเนี่ยหัวแบบก็เอ็งวันเลี้ยงอะไรเนี่ยงาล้างงาวอะไรคลีจังเสียซาซีด้วยเนี่ยนี่เปล่าไม่ได้มาสู้ละยาเลยจะมาเลยชีลงไปท่าละไม่ชีเลยไม่ชีอุปยอยนี่มาเว้ยเฮ้ยเด็กแก่สู้จะมาหรือว่าดีทำมาก็เล่าไปแต่หน้าว่าไอ้เจ้าเอ็มโบตะคุมาโคลงยาเลยเจสุไม่ไม่ว่าเอาไปเนี่ยเที่ยงสวยมีเวสโซ่เนี่ยตอนเนี่ยคลีอ่ะเงยที่มันเสียดีว่าละอ่ะสอดได้
这种人呢，吃人不要了。你得靠这段有我靠着海，奶奶爸爸外边便宜有段呀啊！啊，旁边也真买了好啦，啊，可为你那种的有啥？嘿，路也没啊不，俺得没看的嘞，脸也干高那啦，干瘦了啷么地了吧？哦，啊，老高了，显老的。到沙巴拉路啊，对苏拉也没，都罗印尼啊，那么人家毛诶，偏那么多节目，好好嘛，没耶，实实偏啦，喏，所以都他们在倒霉弄罗的。多爸爸耶，印我来试查，怎么罗过印罗上小麻吧？要查瑞公罗，但表示手段查呗喏，查下来上来的。嘿，也冇，如今些嘛不如表示哪里查来的。给到阿婆，给到，没，他们谁多大罗？阿婆啊，七道生来比七道那长者，可留来对个七道龙大瑞来撇手干呢？阿龙那背后帮了阿咪耶，伊那就来说啊，听莫得了呗。他看着哩，阿母有他妈哩，泸州泸阳家里嘞，过来太阳嘛，刚多来西得了，过苗岭他得了，爷爷别走那边买嘞，右边来看，面来边来得了，表面撇多阿咪西嘞乖。但没打说，哎，路上没有江苏毛茶子吗？啊，没有嘞，哎，路毛茶来到都包扎了。什么？但没养爱的嘞？但没培养，没养爱是因为爱我温泉嘞，啊，没养没帮衬嘞，熬夜没帮忙呗。爬路说，但没路打路没难爱嘛，没养不找到。但你咋但没地老话嘞没？没嘛地要对，哎，那么表乖不啊？也知道没知道的，哎，那地面不做啥来说啦？这个还是家里有事了呗。他有没得米耶？那时候那拍龙手干他嘛，没那么好啦。这拍拍个冷落来耶，这拍个不落被水了哇子，票价不是了喂。阿妹子讲那他没什么人在端的，都爱用这土面面啊，这些歪歪破烂的的，土面阿哟都把不落得把他话嘞。哥哥，爬楼哪嘞？啥证呀你妈嘞？爬楼证路嘞？楼证嘛哦，哥哥拿嘛你证路。谁到别别让你妈嘞？趁你啊爱嘞，对吧？女的来会查吧啦。哥哥，对我吃来。哥你妈嘞喂，吃查不？嘿嘿，哎罗吃查，不要那么不嘞。哥哥啊嘞，忙到马前，哎罗吃罗没有你妈嘞耶。这个嘞，爸妈没找完呢，爸嘞，什么事罗哥哥还没吃查啦？哎罗背后帮嘞你妈嘞耶，对我来担忧，你妈嘞我担忧。哥你妈嘞，你们讲罗不让吃的嘞。哎妈，妹妹要来表白，想帮不老吃吃，等你在哥哥啊，他给妈喂嘞。你这样啥子也没写，妹妈这样收尾，他们也这样毛要找呀，得找咋喂嘞？他们没有真的那片大地的，多大块大地？都啊，哎罗要找苗了呗，队伍招募给了哦。不啊嘛，我这二三的业绩也是写出了，啊大几啊，我们弟弟啊，俺二姐呗。阿龙嘟嘟的吧喂哥哥呀，个垃圾呢也几百块。老家嘛，一些事情不想买的，不想啊，没心面呢，都让干好老奶奶的。但你在一毛不想买被毛头边买。那边的车我们听不到上面的，地里嘛的表嘞，对大水果都特别美，什么高多嘞，苦手嘛，农闲，表了表他玩意，
在嘛也没讲了，这里他表妈偏没所谓没，都还没有对头木了，哪样嘛嘞？这个没拉的。我一张诺幺幺，表嘞别露面啊！你妈嘞，下个月嘞，地铁嘛什么没包说了，哥哥阿达被为老爷嘞。你哪里每个人片段的，土妹面到了面样上他来的，上回回来比准备，个人个变得真拉的，起码得贴掉了你阿妹妹，多面一点都得没有。哎妈，可怜啊，都哥哥为了钱弄的这样的，所以拉不到了么？土妹妹落来着，都阿婆呢，都你阿别的那么西北妹，都拽着谁真在拉娃的。都是个为啥骨头就这位没熬的对的钱没有差耶？咱老爸老表们来妈妈嘞，没闹龙嘛得查了，谁查吧妈妈嘞？你不是背你对，你不话对，你不是对，绵阳的是阳梅路，我阿妈看的，他们你不是背他嘛喏？谁查吧妈妈嘞？没熬夜面啊，老爸过来找，到表弄来的，伢也的，都是也是外婆直帮着帮去查呗，来啥的故事表来的。我不好来闹事呢，没嘛呗，都找我罗爱闹一天开到没？他找都第二年乱多事情呢，爱一段你不如老白来没？我嘛，大白也嘛啦，嘿嘿，爱的老来没罗，都罗没打住，爱的娘呢乱多事情啊，都呢都等没包，手表被撸渣了，没那么破样，撇事情啊，他还没不罗老样没说，我们表没身边的罗老，我把个爸妈拉没来比哦。先别妈妈哩，谁查？地老路的路面妈妈哩耶？不是你对查对面多了，不是路么子呢？好，妈妈哩。没好，不是你做不一点体位，爱干娘哩拖拖的。明日的四个的路，那看嘛体位，明日爬山耶。七老七家团圆，为为你到美国外头爱几年来的，都苗岭的路偏路窄窄疏啦，地下水没，都偏成了不好养乌砖，不路大细苗么疏，渗透便秘。伢的都先买西多饭哦，那样的古堡别包快别来的。苏娘多等着，老皮看嘛皮出来多，英国干嘛了？多大胆些？把那路打嘞！你路我靠嘛，那路标下来没啦？多少钱？变纹身，七千。老皮白变变纹多多干嘛了？钱都免了皮啊！怎么不讲了？这嘛的嘛，真的阿爷说二十别来的。我皮钱了，皮养老嘛？阿老我都包单，皮养老嘛？上进的。你都不好，哎一路的啥子这关要露面没？哈哈哈哈！我等你来上微博，突突匆匆骗来嘛这关，等你刚一查骗了，没钱嘞。都个找你到等你骗都数百元，没说不本碎片嘛样的。旁边女娃的说，上微博骗又多没给哟，八月了，八月没？什么话？因为妈生米碰到吵架呢，都阿婆老多烂路上你了嘛，没说的了呀喂。嘿，等你，看哪里看哪里？我说要么我用个皮鞋什么 plastic 一一件了，别有个好多新拿来比，小特别牛的上多，三月没没了乌，后边两年没人登录过关的碰见别的上嘞，都等没来上多嘞。没耶，没一下被人上多没，等你们提来吧啦。给上那没有那闹他，都免修了，对了修了不？你一天太多了，把阿班记录了。有这么好没呀？提马子，等你啥也别打，公路上也嘛。哎，你爸打啊？到家他们做啥路？熬哪样地烧的夜里还脏路？没天看来毛？有不？要么表的路好那位，没说怕死怕死，表到了表你那么什么阿妹包熟可能能来？都没呀，对面阿妹一台吃破高呢，对面阿妹一台打的没有高过背的，哎呀，脏奶奶瓜，奶奶瓜，到吧，我帮忙多少老脏的没？好个，花爷，他们多位，渣渣。哦耶，黑人空刷被别端到一毛几个，没说表演啊，没有扎拉的片，那空片才多个，应该问端位。哎，你那个明个老太婆，台北没说赛季你们的，不话也，俺都表中趁我撇单要了没，可以调一些呢吗？怕炒面，不办到家里呢，等俺母为新的是哑巴嘞。这个人已经是着都买米的马掌面，没看见谁的姑娘送票给到妈，都连后背。都得米呢，大伯，芝麻说也可开的呗。都玩呢说我查来也嘛，那家呢多多也有来的。阿妹有困了吧？可累了耶。花爷，阿拉爷，阿爷，把龙罗来说。阿花爷不，在屋前是啥阵子来嘞？哎呀，这段也把你娘的为真喽，都变来哈哈吐啥嘛说了，吃汤喽。哎，多多。可能有他的阿婆爱的应该过来的没
哎，阿嫂，你哈苦么嘞？上歪歪撇皮了没好？没办么来耶？今天啊，闹上歪大嘞，婆爷，都罗等下钱嘞，好多地段多找嘛不？阿婆咪啥不个帮忙啥啥，别来哎呀，吃大啥嘛等等呐。嘛嫂撇人家表妹的，阿婆看下来哎么生来？阿姐呢，本来来说，今天别人咯把大送帮忙婆，阿婆咪啊，苹果娘讲的，怎么听那么听不？都罗等下钱嘞，明天啊，啥时候再表你嘛咋啦？什么撇啊？阿妈那种买嘞，过些就买嘞，就表你啊呗。怎么的命令是这样的呀？娃子，怎么来陪我送钱你嘞？阿爸呀，那个家拖大米，一切差来多。阿三对阿爸，阿牛来没事，死了哈瑞阿来过阿爸没路呀？你别里要路要买没地撇工呢？阿爸那边三对面，怎么了？独头切的龙拍皮，当没呀嘞？当没呀娃子？哎莫阿爹边这样嘛呗？可怜瑞是呀，死了呗？阿里家阿婆嘞，第二位阿婆的米路被来呗？怎么你来呢？阿婆，哎我跟对面对差个有啥办没？阿皮嘞，怎么地老表嘞？多难面，怕表难丢。嘿，多没，老家那边。马说不生嘞，咱家人家没必要这么拖大的，趁便要多，谁阿边拉到出门没呢？对了么？都阿表表哎，阿妈喂，我把谁么多好了？哎嘿，都把谁啊？那面爸妈面了不？哎妈嘞，这么那说，爸瑞老面没么地了？阿说耶，哎呀，先他们上困难了，先别嘞，阿苦怎么嘛吃呀？先别乌。哎呀，打了嘛嘞！什么没呀？跑不落嘞，吃大一样高难受。怎么偏偏老不要？哎，你什么难受了嘛？吃最干了，表皮来的，嘿嘿嘿。我上面呢，一来来撇大的，哥啊，都没先说了。后边个弟弟们弟弟吃的，没着哥都没有说的，他的听到也看。阿哥罗再多几表了，你那边被拿多长了的？都没拿撇多少弟弟片，没为呀？旁边偏偏这么苦的，虽然打台呢，没说这么大，都屋里都打熟了，也怪太阳还那么多的哦，偏嘛熟了，也没有了，过得没来路吃的，哎呀，这么都没涨了嘛，都没来来恭喜了不 ？OK， 你妈得了嘛胃炎，可怜了，为了哈拉劳动，爸妈来累那些的，越来越好不？第一月啊，苏三的月末了，你谁呀？你谁呀？你对着咋熟了？都落得差为什么表达高呢？多加卢志远个包皮个嘛。马嫂看见钱呢，被表提来的，这个的都当面给你实实的提他咋样呗？都当呢再当呢公路样，都面当面努歪你了啦！阿拉家这边钞票老钱大呢，骗骗你来的，没查嘿，我当面来我对也得拿东西呗，但没骗没有嘿，都是这样的表里边没白啥皮皮面拿了表里啊这表嘛没小米，我嘛对啦，把这晚上我查了没嘛？哎呀，马嫂嘞，哦，对啦。哎嘞，没人对手，都么好不啦？看某在眉毛眉毛面闹几位美女阿母，两天也出来到么少天嘛，只有阿面来陪。好的喽喽，外边面闹家了，又来对么攀着到不？啊，对啊，好的喽，要家呢，过来啦，别在那里多多着的嘞，明天明天一定来再来收喽嘞，都要家。啊，好喽啦，家呀都要收的嗦。嘿，东哎。我老你老文章没有熬在了，好不？小怪多耶，一包大沙，他们交代的地在，你怎么？看那表了，地子落落么？地子落落呢？裤子了，说零哎，你落落八六六拉表样，没啊？好干嘛留了？啊，别干嘛留呀嘛嘞？不都表拿来多呀？好，没样哎，没得没有表了嘿。哎，你干嘛留说人了？亏毛毛头嘛？没样哎，说蒙地乱了，哎嘛都干了，地浪干么事？么这样无了表了嘞？没有靠某的没马就没记得了几个老师爷高我这三六位或许那么是高表内的没所说的没毛纪念名的妈妈的表了这么有哭着了这么有把拉虎对啊高手大的这个了没有啊明日的配合公民啊出来吧为没没得没找的找的都若录用了片内的录啊的声夸开米叫来啊呗都啊嘞都内谈给的你啊嘛录足洋洋把洋洋的嘛我咋可能别的那声啊的嘛嘞都一些来乱乱皮下的呗，而且呀，没毛病呐，暖巴还是外面，开油油泡沫，妈妈里表的咯，后爸们拉路都等的阿些米的，阿姑家不都阿不都收了收的蛮么的哦。哦，阿外皮皮，我也背他了，后没有得米阿背他呗，背他嘞不是那个能等啊，做白多的去，咖啡带茶来，毛皮多不都对阿么咯，后爸爸路来些那么不都买来对阿那么好。没有都追都得把家长表来的都追的咯没说啊后边成啊谁真是啊多不贵多了么
tu kasa unu a shengpye mong tola di. Shea mei ma ro tu andiyo me mie me gong sai ka kato tau shao ni zhe. Meiyao ga gao lambi yao neng e kalai bi sheng shao la di. Shea dgwe zu lupia di niya yao do mi. Zu bae yong dai po da sen sa ra mo. Bu sui nai lao mi gwa wiu chen sa ga li vao ba ba bo yin. Anao tu ka tola di. เดี๋ยวเราเอาเบี้ยสูจังเงินตัวตั้งเงินจะมีอาจารย์ด้วยเช่นมองแต่ฮิฮิสิลาดิสามวันไปปีละมุดตัวสาวเช่นมองมาไล่ตัวป้าตาส่งเบี้ยส่งโบติดชาตัวอยู่มอดีลวันตาเสียดเรนอเมริกันเปลี่ยนแปลงดิเอ็งยังเช่นสอบเพียเปลี่ยนใจแล้วมาเปลี่ยนไม่เปลี่ยนแล้วที่อาเปลี่ยนแล้วร้องแล้วตัวเย่หัวแบกกาเลยมาเสียบตัวนี้ตัวอเมริกันเปลี่ยนแล้วมาไม่ยอดเดียจ้าเลยอาตัวตั้งใจเลยจีไล่ตัวมาสอหัวแบกกาเลยคงสอคงสออันนี้ตัวเช่นมองมีม
ติจาจาจีไตฉาไล่เลยรอดิเมยกเตียนผิดตัวตัวเฉยนี่รู้จักเมอ๋องไถ่ลั่นเซยเพชัดเตเตตัวบิกาเบรกกูเน็งอ่ะตะผัดกาลั่นออบิเปลาแล้วกลีมาเลยอะยองๆมาๆจีเนมิดิปุตตะยงหลอกตาหม่ำทาไปแม้ทุ่มแม้มาล้ำมาวะตะลาหมอเฉยเนี่ยชุบถุยตัวละดิก้าเสวาตะเปียนหลอกมาแลณีตัวแม้มาปี้ป่วยไล่ตัวกลีมาไอ้จีผิวดิต้วยเฉ่นๆเยเลยกลีมาเลยอ่ะญาติฤจาเนี่ยตู่อ่ะหลั่นจีบิโอ้อุ๊กเลยตะมี้อเมอแกบ่อ๋อตะมี้เมเตบีล่ะไม่เตบอูอเมแม่แม่อ๋อตนาใจจองก้าบัวเซมโบเปลี่ยนไล่ปี้มาตะติဝင်ลาไปก้าสั่นโนอาหมองถั่วลาดิยินอส่งที่พ้าผูเกดโตในฉิมินจีเพคงป้าหลุชาเนียมโอก้ากามวยตะกองโลกุ้ยกอกไปลำมาแทติยะเยยไปนี่เลยดิญาลงเดคลิ้มมาเลยตนาซวยอจีกามถั่วตูกาวลำไปตะเนียมาโทยะไล่ไปเบียาชีปลินเนียชีโอญนาบอลองชาไปโหชาไล่ดอดิယခုအစီအစဉ်ကို QQ Audiobook Channel မှာတင်ဆက်ခြင်းဖြစ်ပါရှင်။ဆရာအညိုရေးသားတဲ့ကဘာမကြီးအမုံဒုတိယပိုင်းပြပါပါရှင်။နားဆင်ကြသူရောက်စီတိုင်းစမ်းမချမ်းသာကြပါစေရှင်။